ဓမ္မမိတ်ဆွေများကျွန်တော်တို့အရင်တစ်ပတ်ကသင်္ကန်းစာဘယ်နေရာရောက်သွားလဲဆိုလို့ရှိရင်ကျွန်တော်တို့အပ္ပနာဇောဝါဒတယ်နော်အပ္ပနာဇောဝါဒရောက်သွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အပ္ပနာဇောဝါဒကိုစာမျက်နှာ၉မှာဖြစ်ပါတယ်နော်စာမျက်နှာ၉အဲ့တော့အဲ့ဒီမှာစာမျက်နှာ30မှာဓမ္မမိတ်ဆွေများကြည့်မယ်ဆိုလို့ရှိရင်အပ္ပနာဝီထိကြပုံဆိုတာအဲ့တော့စလုံးအနဲ့နဲ့ရိုက်ထားတာဖြစ်ပါတယ်ဇန်ရယံနဲ့နော်ကတိုင်းနမိတ်စသည်ကိုအာယုံပြု၍ဆိုပြီးပွားများအထုတ်သောယောဂီပုဂ္ဂိုလ်ဟာဥက္ကဟနမိတ်ပฏิပါကနမိတ်များထင်လာလျက်အပ္ပနာဖြစ်လူနီးလက်တော်ဆိုပြီးတော့မှာနော်အဲ့တော့ညာနာတံပယုတ်ကာမဇော၈ပါးတို့အနဲ့တဘာဘာသောဇောစိတ်တိမန္တပညာပုဂ္ဂိုလ်တွင်ပရိကံဥပဇာအနုလုံဂောတရပု၏၄ချိန်နော်တိခပညာပုဂ္ဂိုလ်တွင်ဥပစာအနုလုံဂောတရပုဟု၃ချိန်ဖြစ်၏ဆိုပြီးတော့မှထိုစိတ်တို့ချုပ်သည်အခြားမဲ၌ထိုက်တိအားလျော်စွာ၄ချိန်မြောက်တွင်၎င်း၅ချိန်မြောက်တွင်၎င်းနော်26ပါးသောမဟဂုတ်လောကုတ္တရာဇောတို့တွင်တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်တခုခုသောဇောသည်အပ္ပနာဝီထိသို့တက်၏ဆိုထိုအပ္ပနာဇော၏အဆုံး၌ဘဝင်ကြခြင်းသည်ဖြစ်၏အနောက်မှာအဘိဓမ္မထတင်ကဟလို့ရေးထားပါတယ်အဲ့တော့ဒါဒီဓမ္မမိတ်ဆွေတို့အရင်သင်ခဲ့တဲ့အဘိဓမ္မထသင်္ကဟကျမ်းမှာရှင်အနုရုဒ္ဓာဒီအပ္ပနာဝီထိကြပုံကိုဒီအတိုင်းဖော်ပြထားတာဖြစ်ပါတယ်အဲ့တော့ဓမ္မမိတ်ဆွေတို့ရိုးရိုးတန်းမှာတော့ဒီမူရင်းစာသားတွေကိုမလိုတော့ဘူးเนาะကျွန်တော်တို့သင်္ကေတလေးတွေပြလိုက်တယ်အတ္တဝင်ဝင်ကားဇလနာဝင်ကုပြည့်စေတာဆိုပြီးတော့မှကျွန်တော်ကမနောဒွါရဝေဇံပရိကံဥပဇာအနုလုံကောတရပုဆိုပြီးတော့မှဒီအတိုင်းကျွန်တော်ကဇန်းပေါ့เนาะသို့မဟုတ်လို့ရှင်လဲမဲ့ဖို့ဖို့စသည်ဖြင့်ကျွန်တော်တို့ကတင်ကိတာနဲ့တန်းတင်လိုက်တယ်အဲ့တော့ဒီမှာကြတော့ကျွန်တော်တို့ကဒါမူရင်းစာသားအဲ့တော့တီကာကျော်ဒီမူရင်းပိဓမ္မထတင်ကဟကိုပြန်ပြီးတော့မှရှင်းပြတာဆိုတာကိုဓမ္မမိတ်ဆွေများသဘောပေါက်ထားဖို့လိုပါတယ်ဒါကြောင့်လဲခဏခဏပြောပါတယ်เนาะမူရင်းအပိဓမ္မထတင်ကဟကျမ်းရဲ့အ ਨੇ ဆုံးကျမ်းစဉ်လောက်ကိုသိရမယ်ဘာပြီးရင်ဘာတင်မှာဘာပြီးဘာတင်သွားတယ်ပေါ့เนาะအထားတွေကိုကျွန်တော်တို့ကသိထားမယ်အဲ့လိုသိထားမှသာလျင်အခုတီကာကျော်ရောက်လာတဲ့အချိန်မှာဘာဟုဆွေးနွေးသွားပြီးပြီလဲဒါပြီးရင်ဘာလာတော့မယ်เนาะအဲ့တိုင်းသွားတာဖြစ်ပါတယ်အဲ့တော့ဒီမှာကတော့ကျွန်တော်တို့မူရင်းဟိုအတိတ်ပဲပျောက်သွားနိုင်တဲ့အကြောင်းနေဆိုလို့ရှိရင်အမြဲတမ်းအခုလိုစာသားစာသားတွေနဲ့ပြန်ပြန်ဖော်ပြထားတယ်ဓမ္မမိတ်ဆွေများသတိထားမိပါလိမ့်မယ်เนาะဟိုအစမှာဆိုလို့ရှိရင်လည်းအဲ့လိုပဲကျွန်တော်တို့ဒါပင်စဒွါရဝီထိစက္ခုဒွါရအတိမဟန္တာယုံဝီထိအဖွင့်ဆိုစာမျက်နှာ၄မှာเนาะအဲ့ဒီလိုပဲကျွန်တော်တေချာဖော်ပြထားတယ်အဲ့ဒီလိုဒီစာသားကိုတွေ့တော့မှเนาะအဲ့တော့နံပါတ်၄မှာဘဝင်တစ်ချိန်လုတ်ပြီးတော့ဆိုတာကိုဘယ်လိုရှင်းတာပေါ့เนาะအဲ့တော့တဖြည်းဖြည်းနဲ့အောက်ကလိုင်းတားထားတဲ့အကြောင်းအရာတွေကိုရှင်းသွားတယ်ဆိုတာကိုသဘောပေါက်တာဖြစ်ပါတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့ဒီစာအုပ်ထဲမှာဆိုရင်များသောအားဖြင့်အဘိဓမ္မထသင်္ကဟမှာပါတဲ့မူရင်းစာသားလေးတွေကိုလိုအပ်တဲ့လောက်ကိုကျွန်တော်ထည့်ပေးထားလေးရှိပါတယ်เนาะအဲ့တော့မမစီများအပ္ပနာဝီထိကြပုံဆွဲနေမှာနော်ဇံရရကတိုင်းနမိတ်စသည်ကိုအာယုံပြု၍ပွားများအားထုတ်သောယောဂီပုဂ္ဂိုလ်အဲ့တော့စတင်ပွားများအားထုတ်ပြီနော်ပွားများအားထုတ်ပြီဆိုရင်အရင်တစ်ဘက်ကကျွန်တော်တို့နေခဲ့ပါတယ်နော်စတင်ပွားများအားထုတ်ပြီတော့ပရိကမ္မဘာဝနာနော်ဘာဝနာပွားများမှုနော်ပရိကမ္မနော်ကျွန်တော်တို့လွယ်လွယ်ပြောရင်ပရိပြည့်စုံအောင်လို့နော်ကမ္မပြုလုပ်နေတာပြည့်စုံအောင်လုပ်နေတဲ့ဘာဝနာပြည့်စုံအောင်လုပ်နေတဲ့ပွားများမှုနော်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်ကမျက်စိနဲ့ကြည့်တယ်ကတိုင်းနမိတ်စသည်ကိုမျက်စိနဲ့ကြည့်တယ်ပထဝီစသည်ဖြင့်မျက်စိနဲ့ကြည့်တယ်เนาะအဲ့တော့မျက်စိနဲ့ကြည့်နေတဲ့အချိန်မှာပရိကံမဘာဝနာပရိကံမနမိတ်เนาะပြည့်စုံအောင်လုပ်နေတဲ့နမိတ်ပဲเนาะအဲ့ဒီပရိကံမနမိတ်ကနေပြီးတော့မှဥက္ကဟနမိတ်တို့ထပ်လာတယ်အဲ့ဒါဒီတတ္တယဆင့်မှာဓမ္မမိတ်ဆွေတို့ကိုပြန်ပြီးတော့မှတရားရှင်းပြပါလိမ့်မယ်เนาะဒီမှာကျွန်တော်တို့ကသဘောလေးသိုံသွားတာအဲ့တော့ဥက္ကဟနမိတ်ဆိုရင်ကျွန်တော်ကဥကောင်းစွာနဲ့ဂါဟယူလိုက်တာเนาะကောင်းစွာယူလိုက်တဲ့နမိတ်အဲ့တော့ကောင်းစွာယူလိုက်တယ်ဆိုတာမျက်စိနဲ့ကြည်နေရင်းနဲ့ကောင်းစွာယူနိုင်တယ်ဆိုတာဗာပြောတာတော့မျက်လုံးမိထားလဲပေါ်လာပြီလေဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့ဥက္ကဟနမိတ်ခေါ်ပါတယ်အဲ့ဒီကနေဆက်ပြီးအထုတ်သွားလိုက်ရင်ပฏิဘာဃနမိတ်ပฏิဘာဃတူသောအဖို့ရှိသောနမိတ်နော်တူသောအဖို့ရှိသောနမိတ်အဲ့တော့တူတယ်ဆိုတာဘာနဲ့တူတာတော့နော်တူတယ်ဆိုကလေးကစဉ်းစားလိုက်ရင်ကြော်ဟင်းနဲ့တူတယ်ဆိုရင်သူဒီကြော်ဟင်းမဟုတ်တော့ဘူးတူတော့တူနေတာပဲဟုတ်ပြီနော်အဲ့လိုပဲဒီမှာလဲကျွန်တော်တို့ကပฏิဘာကတူတဲ့အဖို့ရှိတယ်တော့ဘသူနဲ့တူတာတော့
ရှိမှာရှိတဲ့ဥက္ကဟနမိတ်နဲ့တူတာဒါပေမဲ့ဥက္ကဟနမိတ်မဟုတ်တော့ဘူးအဲ့တော့ဘလို့ကွာသွားတော့ပို့ပြီးတော့မှကြည်လင်တောက်ပါလာတာနော်ဟုတ်ပြီနော်ပฏิဘာကနမိတ်ပฏิဘာကနမိတ်ရပြီဆိုရင်ဓမ္မမိတ်ဆွေတို့ဘာဖြစ်ပြီလဲဆိုလို့ရှိရင်သူကဘာဝနာမှာပฏิကမ္မဘာဝနာကနေဥပ္ပစာရဘာဝနာဆိုဇန်နီးသွားပြီပฏิဘာကနမိတ်ရပြီဆိုရင်ဒီအထုတ်နေတဲ့သူဒီတိရမာကကိုဒီတရက်နှစ်ရက်အတွင်းမှာဇံရနိုင်နေပြီ။နော်အာယုံပြောင်းသွားပြီ။အဲ့တော့ဒီတရက်နှစ်ရက်အတွင်းမှာသူဘာလုပ်ရလဲဆိုတော့ကြံတဲ့ကိစ္စတွေကိုတိတ်မစင်းသားနဲ့တော့ဟာဒီချိန်ကျမှတင်ငန်းလျှော်အောင်မယ်မရတော့ဘူးနော်မလုပ်ရတော့ဘူး။ဘာဖြစ်လဲဆိုတော့အာထုတ်ဖို့ပဲနိမ့်နိမ့်ညံ့ညံ့အာထုတ်ရတော့မယ်မိမိရထားတဲ့ပฏิဘာကနမိတ်ကိုပြန်ပြီးတော့မှလျှော့ကြပျောက်ဆုံးမသွားရအောင်။နော်အဲ့တော့ခင်နေရှာကြမိမိတန်တမှာဇံဖြစ်လာအောင်ဆိုပြီးတော့မှဒီကိုအာယုံပြုတ်၍ဇက်တိုက်အားထုတ်သွားတာเนาะဒါကြောင့်မလို့အပ္ပနာဖြစ်လူနီးလောက်တော့တဲ့เนาะအဲ့တော့ညာနာတံပြုတ်ကာမသောရှိပါတွင်တဘာပါသောဇောစိတ်ပြီးဆိုတော့အဲ့တော့ကျွန်တော်တို့ဒီဘာလဲဆိုတော့ဒီအပ္ပနာဝီထိစဉ်ကိုသွားမယ်เนาะစကရင်แชร์ပေးပါမယ်အပ္ပနာဝီတိစဉ်အဲ့တော့ကျွန်တော်တို့မန္ဓပညာပုဂ္ဂိုလ်မှာတဲ့ပရိကံဒီမှာမန္ဓပညာပုဂ္ဂိုလ်เนาะမန္ဓပညာပုဂ္ဂိုလ်မှာဆိုလို့ရှိရင်လေကျွန်တော်တို့ပရိကံဥပဇာအနုလုံဘတ်တရဘူးအဲ့တော့ကျွန်တော်တို့ဒီမှာမန္တပညာပုဂ္ဂိုလ်မှာကြည်လိုက်လို့ရှိရင်ဝီထိစဉ်မှာเนาะရှေ့မှာဘုံကဆလနဘဝင်ခုပစ္စည်းဒါဒါဒီကျွန်တော်တို့ကဘဝင်စိတ်တယ်เนาะဒါဒီဘဝင်စိတ်အဲ့တော့ဒါဒီဘဝင်စိတ်ဘဝင်ကဆလနဘဝင်ခုပစ္စည်းဒါပြီးတော့မှဒီမှာမနောဒွါရဝိဇံเนาะပြီးတဲ့အချိန်မှာကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ပရိကံဥပဇာအနုလုံဂောတရဘူဟူ၏၄ချိန်เนาะပရိကံဥပဇာအနုလုံဂောတရဘူဟူ၏၄ချိန်ဒါဆိုဒီပရိကံဥပဇာအနုလုံဂောတရဘူ၄ချိန်ကဘာစိတ်တွေလဲဓမ္မမိတ်ဆွေများအပေါ်မှာပါတယ်လीဘာစိတ်တွေဖြစ်ပါမလဲစာသားမှာအပေါ်မှာပါတယ်လीအပ္ပနာဝီထိကြပုံရဲ့ဒုတိယအစာကြောင်းမှာအပ္ပနာဖြစ်လူနီးလက်တော့တဲ့ဘာဖြစ်လဲဆန်စိတ်ပါစေအပ္ပနာဖြစ်လူနီးလက်တော့လေအဲ့နောက်မှာဘာတဲ့လဲကာမသောချစ်ပါတော့နဲ့ဘာပါတော့ဟုတ်တယ်ညာနာတံပယုတ်เนาะတာတုပါတော်မင်းမထိုက်เนาะဟုတ်เนาะညာနာတံပယုတ်ကာမသောချစ်ပါတော့အဲ့တဘာပါအဲ့တော့ပရိကံဥပဇာအနုလုံဂောတရဘူးဆိုတာဘာစိတ်တော့ကျွန်တော်တို့ကကာမစိတ်ကာမဝဆရเนาะဘာစိတ်လဲဆိုတော့ကာမဝဆရကာမဇောဆိုတာကျွန်တော်တို့ကဘာလဲဆိုညာနာတံပယုတ်ညာနာတံပယုတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကညာနာတံပယုတ်ကာမဇော၈ပါးသို့တွဲလိုက်လေဓမ္မမိတ်ဆွေများမဟာကုသိုလ်စိတ်၈ပါးဟာအကုန်ညာနာတံပယုတ်ကြီးပဲလားဟုတ်ပါမဟုတ်ပါဟုတ်ပါ၄ပါးရှိမညာနာတံပယုတ်ပဲနှစ်ပါးရှိလေ၄ပါးပဲ၄ပါးပါ၄ပါးဟုတ်ပါတယ်ညာနာတံပယုတ်၄ပါးညာနာဝိပယုတ်၄ပါးအဲ့တော့ဒီမှာကညာနာတံပယုတ်ကာမဇော၈ပါးဆိုတာဘာကိုပြောတာတုံးဆိုတော့ကျွန်တော်တို့ကမဟာကုသိုလ်ညာနာတံပယုတ်၄ပါးနဲ့မဟာကရိယာညာနာတံပယုတ်၄ပါးပြောတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အဲ့မှာတဲ့ပရိကံဥပဇာအနုလုံဂောတရဘူး၄ချိန်ဖြစ်မယ်တဲ့တိက္ခပညာပုဂ္ဂိုလ်သူကမန္တပညာပုဂ္ဂိုလ်ဆိုတာနှုတ်နေသောအတိညာရှိသောပေါ့နော်သူကနည်းနည်းနှုတ်နေတယ်နော်ဒါကြတိက္ခလင်းမြန်တဲ့အတိညာရှိတယ်အဲ့တော့ तू ကကြတော့မြန်တယ်အဲ့တော့ तू ကြတော့ဒီမှာဥပဇာအနုလုံဂောတဘူဂောတရဘူဆိုပြီးတော့ဗာဖြစ်လဲ3ချိန်တယ်เนาะဟုတ်ပြီเนาะတိက္ခပညာပုဂ္ဂိုလ်တွင်ဥပဇာအနုလုံဂောတရဘူဟုတ်3ချိန်ဖြစ်တယ်အဲ့တော့မှပြီးတော့မှထိုစိတ်တို့ရဲ့အခြားမဲ့၌ထိုက်သည့်အားလျော်စွာ4ချိန်မြောက်တွင်၎င်းเน
ော်၄ချိန်မြောက်ဆိုတော့ကျွန်တော်တို့ကပြန်ရည်ကြည့်လိုက်မယ်လေပြန်ရည်ကြည့်မယ်ဆိုရင်လေးချိန်မြောက်ဟာတိနော်ဒါဒီတစ်ချိန်မြောက်ဒီမှာဇိုးမှာနော်သူတစ်ချိန်မြောက်လာပြီနောက်တစ်ခါကျတော့ဒီဘက်မှာပါလာမလဲကျွန်တော်တို့ဒီမှာကနှစ်ချိန်မြောက်နော်ဒီမှာနှစ်ချိန်ဒီမှာနှစ်ချိန်နောက်တစ်ခါကျတော့ဒီဘက်ကိုဆက်ကြည့်လိုက်နော်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်ပါ3ချိန်เนาะပြီးမှဆက်သွားမယ်ဒီမှာ4ချိန်ပြီးတဲ့ချိန်ကြတော့မှဒီမှာဇန်ဇောဒီဘယ်လောက်ရောက်သွားလဲကျွန်တော်ကဇန်ဒီဘယ်အချိန်မှာရောက်သွားလဲဘယ်ချိန်မြောက်လဲ5ချိန်ပါเนาะဟုတ်ကဲ့ပါ5ချိန်အဲ့တော့ကျွန်တော်စာထဲမှာပြန်ကြည့်လိုက်ดิထိုစိတ်တို့ချုပ်ဒီဒီအချားမဲ့နိုင်တယ်ထိုက်ဒီအားလျော်သွား4ချိန်မြောက်တွင်၎င်း5ချိန်မြောက်တွင်၎င်းအဲ့တော့၄ချိန်မြောက်ဆိုတာကဒီအောက်မှာရှိတဲ့ကျွန်တော်တို့ဟာကိုပြောတာဖြစ်ပါတယ်เนาะဒီအောက်မှာသူကြတော့ကျွန်တော်တို့ကပါလဲဆိုလို့ရှိရင်ဥပ္ပစာအနုလုံခွတ်တော်ဘူးဇန်ဆိုတော့သူကြတော့ဒီကနေစတွေ့လိုက်လို့ရှိရင်တင်းတင်းသုံးလေး၄ချိန်မြောက်ပါเนาะဒါကြောင့်လို့သူက၄ချိန်မြောက်တွင်၎င်းတဲ့เนาะသို့မဟုတ်ရင်၅ချိန်မြောက်တွင်၎င်းတဲ့အဲ့တော့ဒီမှာဇန်ဆိုတဲ့နေရာမှာအပနာဇောတွေလာမှာဟောပြီเนาะအပနာဇောအဲ့တော့အပနာဇော26ပါသောမဟေကုတ်လောကုတ္တရာဇောနော်26ပါသောမဟေကုတ်လောကုတ္တရာဇောဆိုရင်ဓမ္မမိတ်ဆွေတို့တွေ့ကြည်သမ်းပါအောင်26ဆိုဘာတွေဖြစ်မလဲမဟေကုတ်ကုသိုလ်ကရိယာ27မဟေကုတ်ကုသိုလ်ကရိယာမဟေကုတ်ကရိယာစေကာကုမဟေကုတ်ကုသိုလ်ကရိယာကိုဟုတ်ကဲ့ပါလောကုတ္တရာစေကာအေးအေးတွေ့ဒါတွေပါအပနာဇော26အပနာသော26ပါပါအပနာသော26ဒီတွေ့ကြည့်အောင်အပနာသော26ဒီတွေ့ကြည့်မယ်နော်ဒီမှာမက်ဆေ့ချ်များအဲ့တော့မဟဂုတ်ကကုသိုလ်ကရိယာမရှိဘူးလားရှိပါတယ်အဲ့ဒါကကရိယာဆိုတော့ကိုကိုတို့ဆက်ရှိဖြစ်မှာပေါ့ဟုတ်ဘူးလားဖြစ်တာဟုတ်ပါတယ်မဟေကုကုတို့ကရိယာဆက်ရှိကုတို့ရှိကုတို့ကရိယာကုတို့ရှိဟုတ်ပြီအဲ့တော့ဘယ်လောက်ရလဲကုတို့ကရိယာဆက်ရှိဟုတ်ပြီနော်ဆက်ရှိဒါဆိုပြီးလို့ရှိရင်ဒါ तू ကစာထဲမှာပါလေမဟေကုလောကုတ္တရာနော်လောကုတ္တရာကိုကျွန်တော်တို့ကအချင်းယူထားတာလေနော်လောကုတ္တရာရှင်းဟုတ်ပါတယ်လောကုတ္တရာဒီအချင်းယူထားတယ်ချစ်ပါးဒီဘာရှင်းပါလဲမေးပါဒီပါလဲကိုစိတ်လေးပါကိုလေးမေးသူပါတာတူပါအတော်မင်းမြတ်ဒေါ်မင်းနွယ်နော်မဲ့လေးပါမဲ့ကုတုနော်ဖိုးဖိုးပါဝီအိဖက်ပေါ့နော်အဲ့တော့မဲ့ဖိုးအဲ့တော့မဲ့လေးပါဖိုးလေးပါနော်မဲ့ဖိုးသူကဘယ်လောက်ရလဲချစ်ပါအဲ့ဒါကြောင့်တော့ခုပေါင်းလိုက်တော့မမိတ်ဆွေများ26ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က26ပါတော့တဲ့မဟေကုတ်လောကုတ္တရာဇောတို့တွင်တဲ့တမထဝိပဿနာကိုရှေးရှုဆောင်တဲ့အစွမ်းနဲ့တခုခုသောအပနာဝီထိတို့တဲ့အဲ့တော့ဒီ26ပါတဲ့မှာတဘာဘာမှာသွားဖြစ်မယ်ပေါ့နော်တဘာဘာမှာတဘာဘာမှာဖြစ်မယ်တဲ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာတော့ပုံမှာပြထားတာကဘာကိုပြထားတာလဲဆိုလို့ရှိရင်ဇန်အတွက်ကိုပြထားတာဟုတ်မလားအပနာဇောကြဘုံဇာနာဝီထိအဲ့တော့ဇန်นี่ကျွန်တော်တို့ကမဟေကုတ်เนาะပထမဇန်ဒုတိယဇန်တတိယဇန်စတုထဇန်ပင်စမဇန်စသည်ဖြင့်ပြီးတော့အာကာအာကိန်းเนาะကျွန်တော်တို့ကအာကာဝိညာအာကိန်းနေဝစသည်ဖြင့်အာလုံးပေါင်းเนาะအဒီကိုပေါင်းပြောချင်တာအဲ့တော့ဓမ္မမိတ်ဆွေများဒီမှာဒီဝီထိစဉ်ကကိုကတိနေကြပဲဟုတ်မလားတိနေကြဒါပေမဲ့နည်းနည်းပြန်စဉ်းစားကြည့်အောင်เนาะပြန်စဉ်းစားမယ်ဘဝင်ကဆက်လနာဘဝင်ကုပ္ပစီဒဒါဆိုရင်ဘဝင်စိတ်ကိုပြောတာလေရမယ်เนาะမမိတ်ဆွေများကဲဒါဆိုရင်ဘဝင်စိတ်ဒီဘယ်လောက်ရှိလဲဘဝင်စိတ်19ဘဝင်စိတ်19ပါအတာတို့ပါဘဝင်စိတ်19ပါဘဝင်စိတ်19ပါဒီညမှာ19ပါလုံးရမလားမရပါအဲမရဘူးเนาะမရဘူးเนาะ
ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ကဟိုဒုက္ကဋိအဟိတ်ဆိုအပေပုံသားတွေနော်ဒုက္ကဋိအဟိတ်ဒီမှာမရနိုင်ဘူးဟုတ်ပြီနော်နော်သူကတိအဟိတ်တို့ဒွိဟိတ်တို့မရနိုင်ဘူးအဲ့တော့ဘယ်သူပဲရနိုင်မလဲဆိုဒီနေရာမှာတိဟိတ်တွေပဲရမှာဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါသည်ကျွန်တော်တို့ကဘဝင်သည်ဘာဘဝင်လဲတိဟိတ်ဘဝင်ရမယ်နော်ဓမ္မမိတ်ဆွေများအဲ့ဒါဆိုဘဝင်ကဆက်လန်းလာသည်ဘဝင်ငါစနနာဘဝင်ခုပစ္စေတာတိတိဟိတ်ဘဝင်ဆက်သုံးရတယ်ပြီးတော့ဒီမှာမနောဒရတာဝေဇံနော်ပြီးတော့ပရိကံဥပဇာအနုလုံဂောတရဘူးဒါတိစောသွားပြောပြီးသွားပြီမဟာကုသိုလ်ကရိယာညာနာတံပယုနော်ညာနာတံပယု၈ပါမဟာကုသိုလ်ကရိယာညာနာတံပယု၈ပါပြီးတော့မှဒီမှာဇံဆိုရင်ကျွန်တော်တို့ကဇံ၉ပါးတည်းမှာတစ်ပါးပါပေါ့နော်ဟုတ်ပြီနော်မဟာကုသံဇံဇော၁၈ပါနော်ပထမဇန်ဒုတိယဇန်တတိယဇန်စတုထဇန်နဲ့တွဲလိုက်ရင်အားလုံးပါ၉ပါเนาะအဲ့တော့ကုသိုလ်၉ပါကရိယာ၉ပါဆိုရင်အားလုံးပေါင်း၁၈အဲ့ဒါဒီဒါဒီမှာရှိရစိတ်တွေကျွန်တော်တို့စိတ်ကြာအာယုံနဲ့ဘာအာယုံပြုလဲဘုံကဆလနာဘုံကုပိဘာအာယုံပြုပါလဲမမေစင်များစာစာဒီမိကောအတိတ်ကဘာနမိဒီအာကံမနမေကတိနမေအတိတ်ကံမနမေဟုတ်ပါတယ်ဟုတ်ကဲ့ပါသာဓုပါအတိတ်ကကံကမ္မကတိနော်ဟုတ်ပြီနော်တော့မင်းမင်းထိုက်နော်အဲ့တော့ကံကမ္မကတိဒီနမိတ်တွေကိုအာယုံပြုတာပေါ့ဟုတ်ပြီနော်ကံကမ္မကတိနမေဒါဆိုရင်ဒီမှာမနောဒွာရဝေဇံဘသူကိုအာယုံပြုလဲဟုတ်ပြီနော်မနောဒွာရဝေဇံပရိကံဥပဇာအနုလုံဂောတတဘူဇံဘသူအာယုံပြုလဲဇံရဖို့အတွက်သူအာထုတ်နေတဲ့ကတိုင်းနမိတ်တို့အတုပါနမိတ်တို့ရှိမယ်လေဟုတ်ပြီနော်အဲ့တော့ပฏิပါကနမိတ်တွေရှိမယ်အဲ့တော့အဲ့နမိတ်ကိုအာယုံပြုမှာပေါ့မနောဒွာရဝိဇံကပฏิပါကနမိတ်အာယုံပြုပြီးကျန်တဲ့ပရိကံဥပဇာအနုလုံဂောတရပူဇံဒါတွေအားလုံးကလည်းကျွန်တော်တို့ဘာအာယုံပြုမလဲဆိုရင်အဲ့ဒီပฏิပါကနမိတ်တွေပေါ့နော်ကတိုင်းနမိတ်ပฏิပါကနမိတ်ရမယ်နော်အဲ့ဒါဆိုဘဝင်ကဆလနာနဲ့ဘဝင်ကုပစ္စေတာဘယ်ဝိထုမှာဖြစ်ဘယ်ဝတ္ထုမှာဖြစ်လဲ။ဟုတ်တယ်။ဟဲ့အဲတာဓုပါမကြီးလား။တာဓုဟာဟုတ်ပြီတော့မင်းမင်းထိုက်ထပ်ပြောရနော်ဟုတ်ပြီ။အဲဟာရိယဝတ္ထုမှာမိပြီးဖြစ်တာပေါ့။ဟုတ်ပြီ။ကဲမနောဒွာရဝေဇံဟာရိယဝတ္ထုပရိကံဥဒာနုလုံကောတော့အဲ့တော့ကျွန်တော်တို့ကစဉ်းစားကြည့်လိုက်လေစက္ခုဝိညာဉ်မျက်စိမှာလေသောတာဝိညာဉ်မျက်စိမှာအဲနားမှာအဲ့တော့စက္ခုသောတာဃာနဇိံဝါကာယအဲ့တော့ဒီပင်စဝိထုမှာကပင်စဝိညာဉ်မိတာကျန်တာအလုံးဒီဟရိယမှာမိတယ်လေဟုတ်ပြီနော်အဲ့တော့တကယ်လို့ဒါဒီဟာဆိုလို့ရှိရင်ကျွန်တော်တို့ကဒီရူပဇန်နေဆိုလို့ရှိရင်ဟရိယဝိထုမိမှာပေါ့အရူပပုံမှာအရူပဇန်နေဆိုလို့ရှိရင်ဟရိယဝိထုကိုမမိဘူးပေါ့ဒါကြောင့်ဟရိယဝိထုမမိအပြင်ရှိမှာပေါ့ဟုတ်ပြီနော်ကဲဘုံဘယ်ဘုံနေဖြစ်လဲဒီဝိထိစဉ်ဒီဘယ်ဘုံနေမှာဖြစ်မလဲယိုယိုလေးစဉ်းစားလိုက်လေအပေပုံမှာဖြစ်မလားဖြစ်ပါဘူးမဖြစ်ဘူးအပေပုံမှာအပေပုံထုတ်လိုက်ပါပေါ့ဟုတ်ကဲ့ဟုတ်အပေပုံထုတ်လိုက်ပါပေါ့အတိညာတပုံဖြစ်မလားမဖြစ်ပါဘူးဖြစ်ပါဘူးဖြစ်ဘူးအတိညာတပုံဖြစ်ဘူးအတိညာတပုံနှုတ်မှာပေါ့ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဘာကြမ်းလဲကာမပုံတွေမှာဖြစ်နိုင်သွားပြီလေကျွန်တော်တို့ဇန်နေကိုပထမဇန်ဒုတိယဇန်တတိယဇန်သတုဌဇန်နောက်ဆုံးနေဝတိညာကြီးရောက်ကျွန်တော်တို့အားထုတ်နိုင်တယ်လေဟုတ်ပြီနော်အဲအကြောင်းမလို့ကျွန်တော်တို့ဘုံအပြင်ဆိုလို့ရှိရင်ဘယ်မှာမဖြစ်နိုင်ဘူးလဲကျွန်တော်တို့ကအပယ်လေးဘုံအတင်ညာတန်ချင်း20အပယ်လေးဘုံနဲ့အတင်ညာတန်ချင်းဟုတ်26ဘုံမှာဖြစ်မယ်နော်အပယ်လေးဘုံနဲ့အတင်ညာတန်ဘုံမဖြစ်ဘူးကဲဒါဆိုရင်ဟာဒီပုပ်ကိုဘယ်နှပါရှိပုပ်ကိုအနှစ်ပါ12ရဲ့ဓာတုပါဟွာထွန်းလားနော်ဟုတ်ဓာတုပါပုပ်ကို12ပါနော်ပုဂ္ဂိုလ်12ပါအပုဂ္ဂိုလ်12ပါတဲ့မှာဘယ်ပုဂ္ဂိုလ်တွေမှာဒီဝီတိဖြစ်နိုင်လဲနော်ပုဂ္ဂိုလ်တွေဘယ်ပုဂ္ဂိုလ်တွေမှာတိဟိတ်ပုဂ္ဂိုလ်အဲတိဟိတ်တိဟိတ်ပုထုစဉ်အဲ့လိုတွေ့ရမှာစဉ်တိဟိတ်ပုထုစဉ်ပြီးတော့ကောနော်ခေါ့တောတာပန်ဖြစ်ပြီးဇန်နေပါရင်မရနိုင်ဘူးလားရနိုင်ပါလားရနိုင်ရနိုင်နေမလားနော်တော့အဲ့တော့တောတာပန်ဖြစ်ပြီးဇန်နေပါရင်အထုံးလည်းရနိုင်သေးတယ်လေအဲ့ဒါကြောင့်ကျွန်တော်တို့ကသောတာပတ္တိဖလက်ထံနော်တဂရမိဖလက်ထံအနာဂါမိဖလက်ထံဟောယဟန္တာဖြစ်ပြီးမှလည်းဇံပြအားထုတ်အားထုတ်တာ
เนาะဒါကြောင့်မလို့ကျွန်တော်တို့ကညာနာအတွက်ကိုကျွန်တော်တို့တွေ့လိုက်ရင်တိဟိပုထုဇဉ်နဲ့ဖလက်ထံပုပ်ကူ၄ယောက်မှာဒီဝီထိဇဉ်ဖြစ်တယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများအဲ့တော့ဒါဆိုရင်ဒါဇာနာဝီထိကိုပြောနေတာလေကျွန်တော်တို့ကမေဃဝီထိမေဃဝီထိမှာသောတာပတ္တိမေဃဝီထိအဲ့တော့သောတော်တုံးကအတိုင်းပဲလေကျွန်တော်တို့ဒီမှာဘဝင်ကဆလနာဘဝင်ကုပစ္စေထဒါဒီဘဝင်စိတ်ဒီအဲ့တော့ဓာတ်ကိုခြံလိုက်ခြံလိုက်ပြီဆိုဒီမှာမနောဒွါရဝေဇံပရိကံဥပဇာအနုလုံဂောတရဘူးမေဖို့ဖို့တော့မန္တပညာပုဂ္ဂိုလ်ဆိုရင်ဒီမှာမနောဒွါရဝေဇံပြီးပရိကံဥပဇာပရိကံတလုံးပို့တယ်နော်ဒီမှာကြတော့ပရိကံမပါဘူးဥပဇာအနုလုံဂောတရဘူးမေဖို့ဖို့လို့သွားမှာအဖို့၃ချိန်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာလဲမမေစီကစဉ်းစားကြည့်လေဒီမှာဘဝင်ကဆလနာဘဝင်ကုပ္ပစေတဘာဘဝင်လဲတောတာပတ္တိမဲ့ကြမဲ့ပုံကိုတွေလေဘာဘဝင်လဲဇမမေစီတို့အဘိဓမ္မာတင်ပြီးပြီးကိုတင်ထားတဲ့ပညာတွေအသုံးချလို့ပါနော်ကဲဟိတ်ဘဝင်ပါဆရာတော့ဒီဟိတ်ဘအဲဘာတူပါလဲမတ်ကြီးလားမသိဟုတ်နော်အဲ့တော့ဘာဖြစ်တယ်တိဟိတ်တိဟိတ်ဘဝင်ပါဆရာဟုတ်ကဲ့ပါတိဟိတ်ဘဝင်တိုင်းရနိုင်သလားကျွန်တော်တို့ကစဉ်းစားရမယ်နော်တိဟိတ်ဘဝင်တိုင်းရနိုင်သလားအဲ့တော့ကျွန်တော်တို့ကတိဟိတ်ကျွန်တော်တို့ကဒီမှာဘယ်သူရမလဲဆိုလို့ရှိရင်တိဟိတ်တောတာပတ္တိမဲ့ဒီကျွန်တော်တို့ဗာလဲဆိုလို့ရှင်အရူပဘုံမှာမဖြစ်ဘူးဟုတ်တယ်နော်တိဟိတ်တော့တိဟိတ်ပဲဒါပေမဲ့ဘယ်ရတိဟိတ်လဲဆိုပင်စဝောကာရဘုံကတိဟိတ်ဒီနော်ဒီအပ္ပနာသောကနော်ပင်စဝောကာရဘုံကပင်စဝောတိဟိတ်ဘဝင်ကိုကုကြားမယ်နော်ကိုကုဟိုကြားမယ်နော်ဓမ္မမေစီများဒါပါလဲဆိုလို့ရှိရင်မဟောပါလေကျွန်တော်တို့အဲ sorry เนาะအဲ့ဒါဒါလေးခဏထားအောင်ပြီးမှဆက်ပြောမယ်เนาะခဏလေးဝင်ငါဆလနာဘဝင်ကုပ္ပစီဒအဲ့တော့ဒီဟာဆိုလို့ရှိရင်ကျွန်တော်တို့ကဟေကုံငါကိုလေးဆက်တော့ကိုလေးဆိုတော့ဓမ္မမိတ်ဆွေများဟုတ်ပြီဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီမှာဘဝင်စိတ်ကတိဟိတ်ဘဝင်ဟုတ်တယ်เนาะကျွန်တော်တို့တိဟိတ်ဘဝင်ကာမဘုံသားမှာကျွန်တော်တို့မဟာဝိဘက်ညာနာတံပြုတ်၄ပါးမရဘူးလားမှန်ပါတယ်မှပြန်ပြောမယ်เนาะကာမဘုံသာမဟာဝိဘက်ညာနာတံပြုတ်၄ပါအဲ့တော့ညာနာတံပြုတ်ဆိုတော့တိဟိတ်မဖြစ်ဘူးလားဖြစ်ပါတယ်အဲ့တိဟိတ်ဖြစ်တယ်ဆိုရင် तू အားထုတ်လို့ရှိရင် तू ရနိုင်ပြီလေရမယ်နော်အဲ့တော့၄ပါပြီးတော့ရူပဘုံသာနော်ရူပဘုံသာရူပဘုံသာကြတော့ကျွန်တော်တို့ကဘာဘဝင်နေရမလဲကျွန်တော်တို့ကပထမဇံဝိဘက်ဟုတ်ပြီနော်ပထမဇံဒုတိယဇံတတိယဇံသတုဋ္ဌဇံပင်စမဇံဝိဘက်အထိကျွန်တော်တို့ဗာရှိမလဲဆိုလို့ရှိရင်ကျွန်တော်တို့ကဝိဘက်၅မျိုးရှိမယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ကာမဘုံက၄ပင်ဟိုဒီရူပက၅ပေါင်းလိုက်လို့ရှိရင်၉ပါရမယ်နော်အရူပဘုံမှာကြတော့အရူပဘုံသားတွေကြတော့ကျွန်တော်တို့ကဒီဟိုမဖြစ်နိုင်ဘူးသောတာပတ္တိမဲ့ဝိထိမဖြစ်ဘူးဒါကြောင့်ဒီနေရာမှာတိဟိတ်ဘဝင်ထဲမှာကျွန်တော်တို့ကအာကတာနေသားတို့ဝိညာဉ်နေသားတို့အဲ့ဒီဝိပက်တွေကိုကျွန်တော်ကရှော့ပဲ။ရမလား။ပြီးတော့ဒီဘက်ထဲမှာမနောဒွါရဝေဇံနော်ပြီနော်ပြီးတော့ပရိကံဥပဇာအနုလုံဂောတရဘူးအဲ့ဒါဒီပါစိတ်တွေလေ။ပရိကံဥပဇာအနုလုံအဲဟုတ်ပါတယ်။မမေစီမသောတာပြောတရားလေ။မဟာကုသိုလ်ကရိယာမမာတော့မဟာကုသိုလ်ရှင်းပါမရနိုင်ပါဘူး၄ပါး၄ပါးညာတန်၄ပါးပါဟုတ်ကဲ့ပါညာတန်၄ဖြစ်ပါမယ်ဒေါ်မတ်ကြီးဟုတ်ကဲ့ညာတန်၄ဖြစ်မယ်နော်ဟုတ်ကဲ့ဘာလဲဆိုတော့ညာနာတံပြုတ်စိတ်တာလင်းဒီမှာကျွန်တော်တို့ကဒီ
ဒီမက်ကိုကျွန်တော်တို့ကအနန္တရတတိနဲ့ကျေးဇူးပြုနိုင်မယ်နော်အဲ့တော့ဒီနေရာမှာမဟာကုသိုလ်ညာနာတံပြုတ်လေးပြီးတော့မှမက်ဒီသောတာပတိမက်နော်ဖိုဒီသောတာပတိဖိုအဲ့တိုင်းသွားမှာဖြစ်ပါတယ်နော်မဟာကုသိုလ်ညာတံလေးသောတာပတိမက်စေသောတာပတိဖိုစေ Hello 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 အဲ့တော့အာယုံအပြင်ကြည့်ရအောင်ဘုံကဆလနာဘုံကုပစ္စည်းတာဘာအာယုံပြုလဲကံကမဂရိနမေဟုတ်ပြီနော်နောက်ခါမနောဒွါရဝေဇံပရိကံဥပဇာအနုလုံဒီထိတိဘာအာယုံပြုလဲမမေရှင်များဝိပဿနာရှုရင်းနဲ့မဲ့ရတော့မှာလေအဲဒါကြောင့်မလို့ဒီနေရာမိမိတို့ရှုလက်စဖြစ်တော့တင်္ခါရအာယုံဖြစ်မယ်နော်တော်အေးတွေ့လားနော်ဟုတ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဘာအာယုံပြုလဲတင်္ခါရအာယုံတဲ့ဓာတုဂေါတရဘူဘာအာယုံပြုလဲလွဲတယ်နိဗ္ဗာန်ကိုအာယုံပြုအာယုံပြုတန်တာနော်တော်အေးတွေ့တော်မင်းမင်းထိုက်နိဗ္ဗာန်အာယုံပြုပါတယ်မှန်ပါဖို့ဘာအာယုံပြုလဲနိဗ္ဗာန်ကိုအာယုံပြုပါတယ်ဟုတ်ကဲ့ပါဒါကြောင့်မလို့ကျွန်တော်တို့ကလေအခုဒီမှာဂေါတရဘူမက်ဖို့ဓာတိနိဗ္ဗာန်အာယုံပြုတယ်နော်ဒီဘက်ဒီနိဗ္ဗာန်အာယုံပြုတယ်ဟာဒီရှိမှာမနောဒွါရဝေဇံပရိကံဥပဇာအနုလိုဒါဒီကျွန်တော်တို့ကမိမိခန္ဓာကိုဝိပဿနာရှုပွားနာဒါကြောင့်တင်္ခါရအာယုံဟုတ်ပြီနော်တင်္ခါရအာယုံကိုအာယုံပြုတယ်အဲ့တော့ဂေါတရဘူကမမိတ်စေတို့တည်ပြီးသားနိဗ္ဗာန်ကိုဖြတ်ကနေမြင်လိုက်တယ်မြင်လိုက်တဲ့ခါကျတော့အဲသူကပြီးတဲ့အချိန်မှာမဲ့နိဗ္ဗာန်ကိုအာယုံပြုရေးကျွန်တော်တို့မဲ့ဖြစ်သွားမယ်နော်ပြီးဖို့ဖို့ဖြစ်သွားမယ်ရမယ်နော်ဝိထုဘယ်ဝိထုပေါ်မိဖြစ်လဲသောတာပတ္တိမဲ့ဝိထိဟာတရတာတုပါဟာတရဝိထုမှာမိဖြစ်မယ်ဟုတ်ပြီနော်အောက်ဆုံးကဇင်းပူပူဇင်းပူပူအောင်ထင်းတယ်ဟုတ်ပါရဲ့ဆရာဟုတ်အဲ့တော့ဟာတရဝိထုကိုမိပြီးတော့ဖြစ်မယ်ဟာတရဝိထုကိုမမိပဲဖြစ်မလားမဖြစ်ပါဘူးဆရာဖြစ်ဘူးဘာဖြစ်လို့လဲဆိုတော့အရူပဘုံမှာသောတာပန်မဖြစ်နိုင်ဘူးဟုတ်ပြီနော်အဲ့ဒါဆက်တင်မယ်လေဝိထိမိုင်းမှာနော်မမိမမိဒီမှာမမိပဲဖြစ်ရမယ်ဟုတ်ပြီနော်။အော်ပြီပဲဖြစ်ရမယ်တလား။နောက်တစ်ခါဘုံဘယ်ဘုံဒီမှာဖြစ်မလဲ။ပင်စဝေါကာရ။တာတုပါဇင်းပူပူအောင်လေပင်စဝေါကာရ။ဟုတ်ပြီနော်။ကျွန်တော်တို့ကအရူပဘုံမဖြစ်တော့ဘူးလေ။ဒါကြောင့်မလို့သူဒီအဲကာမဘုံရူပဘုံဒီမှာပဲဖြစ်လို့ရမယ်။အဲ့တော့ပင်စဝေါကာရမှာကျွန်တော်တို့ကအပေဘုံတို့ထတ်ချင်ရအောင်ပဲနော်။အပေဘုံချင်ရအောင်ပဲ။ဒါကြောင့်မလို့ဒီမှာတွေ့ရင်ဘုံတွေ့ရင်ကာမတုဂတိဘုံနဘုံပြီးတော့အတိညာတခြင်းရူပ15ဘုံရူပ15ဘုံတာတုပါနော်ဟုတ်ပြီနော်အတိညာတခြင်းနော်အဲ့တော့အလုံးအပေဘုံဒီမှာပူဓာတာကိုပြန်မဖြစ်ရသေးဘူးဓမ္မမိတ်ဆွေများအပေ4ဘုံအရူပ4ဘုံနော်အတိညာတခြင်းနော်အပေ4ဘုံအရူပ4ဘုံအတိညာတခြင်းလိုက်တော့ဟိုဘက်ထဲမှာဘယ်လောက်ကြံလဲ16ခွန်22เนาะ22ဆိုတာပါလေကာမတုဂတိ9ပုံ ਨੇ အသိဉာဏ်တဲ့55ပုံဟုတ်ကဲ့เนาะ55ပုံဟုတ်ကဲ့ကဲဒါသူပုံကိုပဲပုံကိုဒီမှာဒီဝီထိဖြစ်လဲတိဟေပုရုစပုံကိုယဟန်နာပုံရောတိဟေပုရုစနဲ့ပတာကံပုံပုံကို3ယောက်တော့ရအဲတာတုသုံးယောက်တော့မဟုတ်သေးဘူးသောတာပတ္တိပဲတွေ့နေသေးတယ်။ဟုတ်ကဲ့အယဟနာပုဂ္ဂိုလ်တော့မပါဘူးဆရာ။အဟုတ်သေးဘူးလေသောတာပတ္တိမဲ့ပဲသောတာပတ္တိမဲ့ဝီထိကိုတွေ့မှာလေ။ဒီပုထုရှင်ပုဂ္ဂိုလ်တယောက်။အဲပြီးတော့ကောဓာတုပါ။ကြံသေးတယ်။ဆံရပုဂ္ဂိုလ်တွေ။ဟုတ်ဘူးဟုတ်ဘူး။တမီတော့ဒါဆိုရင်ဒီပါပြောဆရာတို့တွေ့ကြည့်အောင်။ကဲဒါဆိုရင်ဒီမှာဒီဝီထိရှင်စပြီးဖြစ်တဲ့အချိန်ဘဝင်ကဆလနာဘဝင်ကုပစ္စည်းဓာအဲ့အချိန်မှာဒီပုံကိုဒီဘာပဲရှိသေးလဲအရိယာဖြစ်ပြီလားမဖြစ်သေးဘူးမဖြစ်သေးပါဘူးအရိယာမဖြစ်သေးတော့သူဒီတိဟိပုထုဇဉ်ဟုတ်ပြီနော်တိဟိပုထုဇဉ်ပုထုဇဉ်ဓမ္မမရှိရင်အဲ့လိုဖြည်းဖြည်းစဉ်းစားရင်တိတ်ပျော်စရာကောင်းတယ်ပြီးမှာလေသိလားဓမ္မတိဟိပုထုဇဉ်ဟုတ်ပြီကဲမနောဒွါရဝေဇံဖြစ်ပြီအဲ့အချိန်သူဘာပဲဖြစ်သေးလဲ
တိရိပ်ပုရုသင်ပဲရှိသေးတယ်ဟုတ်ပြီနော်ပရိကံဥပဇာအနုလုံဂေါတရဘူးဂေါတရဘူးရောက်တဲ့အချိန်ဒီဘာပဲဖြစ်သေးလဲတိရိပ်ပုရုသင်ရဲ့ဆရာဟုတ်တယ်တိရိပ်ပုရုသင်မဲ့ရောက်ရင်ဘာပုံစံဖြစ်ပြီလဲဂေါတပတိမဂေါတပတိမဲ့ပုဂ္ဂိုလ်မဲ့ကဏ္ဍပုဂ္ဂိုလ်ဖြစ်ပြီနော်အဲ့တော့ဒီနေရာမှာဒီနေရာမှာမဲ့ကဏ္ဍပုဂ္ဂိုလ်ဖြစ်လာပြီခိုရောက်တဲ့အချိန်ဘာပုဂ္ဂိုလ်လဲဖလထံလက်ပတိပုဂ္ဂိုလ်လက်ကရံပုဂ္ဂိုလ်လက်ကရံပုဂ္ဂိုလ်လက်ကရံပုဂ္ဂိုလ်မဲ့ကြတဲ့အချိန်မှာပြီးတဲ့ခါကျတော့မဲ့ကြပြီဟိုဘက်မှာဘာပုံကိုပြောင်းသွားပြီလဲဟုတ်လားထံပုံကိုပြောင်းသွားဟုတ်ပါတယ်သာဓုပါသာဓုပါနော်ဖလက်ထံပုံကိုပြောင်းသွားပြီအဲ့တော့ဒီဘက်မှာကဖလက်ထံပုံကိုအဲဒါဆိုဒီဝီထိစဉ်ဖြစ်နိုင်တဲ့ဘယ်ပုံကိုတွေဒီဒီဝီထိစဉ်ဖြစ်နိုင်လဲဆိုရင်အခုဒီမှာတွက်ထားတာတွေ့ပြီလေတိရိပ်ပုရုသင်မှာဒီဝီထိဖြစ်တယ်ဒီစင်းနဲ့မက္ကဒံပြီးတော့မက္ကဒံပုဂ္ဂိုလ်ဒီဝီတိဖြစ်တယ်ဝီတိကသုံးမှမဆုံးသေးတာဒီကနေမှဟိုဒီမှသုံးပါလေသဘောပေါက်တယ်နော်အဲ့တော့ကျွန်တော်တို့ဝီတိဒီဘယ်ရစလဲကျွန်တော်တို့ဒီမှာဒီမနောဒွါရဝေဇန်ကနေစမှာနော်ဒီဖို့တိဒါဒီဝီတိကိုဒါကြောင့်ဒီဝီတိဖြစ်နိုင်တာဒီဟောတိရိပ်ပုထုရှင်ဒီဝီတိဖြစ်တာပေါ့နော်မက္ကဒံပုဂ္ဂိုလ်ဒီဝီတိဖြစ်တာပေါ့ဖလက်ထံပုဂ္ဂိုလ်ဒီဝီတိဖြစ်တာပေါ့ရမလားဓမ္မမိတ်ဆွေများကြပါရဲ့ဆရာပြောတရားကောင်းတယ်နော်အဲ့ဒါလေးစဉ်းစားရတာကိုယ်တွေတင်ပြီးသားတွေပဲဒါတွေကလေတင်ပြီးသားတွေဖြည်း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 စဉ်းစားလိုက်လို့ရှိရင်ဓမ္မမိတ်ဆွေများအဲ့ဒါအကုန်လုံးကဒါတိပြီးသားတွေပါနော်ဟုတ်ပြီနော်ဒါနည်းနည်းလေးအလေးအကျင့်လုပ်ပေးတဲ့သဘောလောက်ပါကဲဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့တော့စာအုပ်ထဲမှာကြည့်မယ်နော်စာအုပ်ထဲမှာကြည့်တော့အဲ့ဒီမှာကျွန်တော်တို့ကဘာလဲဆိုသူစိတ်တို့ချုပ်သည့်အခြားမဲ၌ထိုက်သည့်အားလျော်သော၄ချိန်မြောက်တွင်၎င်း၅ချိန်မြောက်တွင်၎င်း26ပါးသောမဟကုတ်လောကုတ္တရာသောတို့တွင်တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းမြင့်တစ်ခုသောသောသည်အပ္ပနာဝီတိသို့တက်၏အဲ့တော့ကျွန်တော်တို့ကပရိကံဆိုတာတော့ပရိကံတော့အရင်တစ်ပတ်ကပြောသွားပြီအပ္ပနာသောဖြစ်ပေါ်ရန်ကျွန်တော်တို့ကပရိဆိုတာလွယ်လွယ်ပြောရင်နားလည်အောင်ပြောရင်ပရိဆိုတာကျွန်တော်တို့ကဘာလဲဆိုထက်ဝန်းကျင်လို့လည်းသုံးတယ်เนาะအဲ့တော့အဖက်ဖက်ကပြည့်စုံအောင်ကံเนาะပြည့်စုံအောင်ပြုလုပ်တယ်စိတ်ရယ်เนาะအဲ့တော့ဟိုမှာအနောက်နားမှာကကျွန်တော်တို့ကဒီမှာကြီးလိုက်ရင်ဒီမှာเนาะအဲ့တော့ကျွန်တော်တို့ကဒီမှာဇံရဖို့အတွက် तू ကပြည့်စုံအောင်လုပ်ပေးလိုက်တာနောက်ဆုံးเนาะ तू ပြည့်စုံအောင်လုပ်ပေးလိုက်ပြီเนาะပြည့်စုံအောင်ပရိကံ तू ပြည့်စုံအောင်လုပ်ပေးလိုက်ပြီဒါကြောင့်မလို့ကျွန်တော်တို့ကဘာလဲအပ္ပနာသောဖြစ်ပေါ်ရန်နဲ့ပြုပြင်စီရင်တတ်သောကြောင့်ပရိကံမီเนาะရမယ်เนาะအဲ့တော့ဘာဒီပရိကံဒီဘာဖြစ်မလဲဒါဆိုလို့ရှိရင်ယိုယိုအပ္ပနာဆိုရင်ကျွန်တော်တို့ကမဟာကုသိုလ်ကရိယာညာနာတံပယုတ်၈ပါးနော်ဗျာဒီဇံမဟုတ်ဘူးဒီညမှာကျွန်တော်တို့ကအဲဟိုပါပေါ့အဲပေါ့ဇံပေါ့နော်မဟာကုသိုလ်ကရိယာညာနာတံပယုတ်၈ပါးအဲ့တော့ပရိကံပြီးဥပဇာဥပဇာဆိုလို့ရှိရင် तू ကဥပဇာဆိုတာအနီးအနားလို့အဓိပ္ပာယ်ရတယ်အနီးအနားဆိုဇံကိုနီးလာပြီလို့ပြောတာနော်ဗျာ तू ကပြည့်စုံအောင်လုပ်ပေးလိုက်ပြီနော်ပြည့်စုံအောင်လုပ်ပေးလိုက်ပြီဒါကြောင့်နီးလာပြီဟုတ်ညာထက်တဲ့ပုံကိုကြတော့ပြည့်စုံအောင်တော့ပြည့်စရာမလိုဘူးဒီမတော်တော်သားဝေစားနေတခါလဲဇံနဲ့နှီးသွားပြီเนาะဒါကြောင့်မလို့ तू ကပရိကံမလိုတော့ဘူးတခါတဲ့ဥပဇာတန်းရတယ်เนาะဒီမှာမန္တပညာပုံကိုကြတော့ကျွန်တော်ကဘာဖြစ်လဲပရိကံ तू ကပြည့်စုံအောင် तू ကလှုပ်လိုက်ရသေးတယ်ပြည့်စုံတော့မှပြီးတော့မှနောက်စိတ်တစ်ခုမှနှီးသွားတာဒီမှာကြတော့မလိုဘူးတခါတဲ့ကိုနှီးသွားပြီเนาะသဘောပေါက်တယ်เนาะပြီးတော့မှအနုလုံဆိုတာကြတော့ဘာလဲဆိုလို့ရှိရင်ဓမ္မမိတ်ဆွေများเนาะအောက်ပရိကံဇောအား၎င်းအထက်အပ္ပနာဇောအား၎င်းလျော်စွာဖြစ်တတ်သောကြောင့်အနုလုံအဲ့တော့ဒီအောက်မှာပြီးခဲ့တဲ့เนาะပရိကံဥပဇာစတဲ့ဒီအောက်ကဇောတွေနဲ့ဟောเนาะအခုတက်လာတော့မယ်เนาะကျွန်တော်တို့ကရှေ့မှာရှိတဲ့ဇန်းเนาะအထက်အပ္ပနာဇောဓာတွေနဲ့ကိုတော့ तू ကလျော်ညီစွာဖြစ်ပေါ်လာတာเนาะလျော်လိုက်လျော်လျော်စွာဖြစ်တတ်တယ်ရေးထားတယ်เนาะဒါကြောင့်မလို့သူဒီလျော်စွာဖြစ်တက်တဲ့အတွက်ကြောင့်မလို့တဲ့ကျွန်တော်တို့ကအနုလုံမိတယ်ကြားမယ်နော်အဲ့တော့အဲ့ဒီဂေါတရဘူးရဲ့အောက်မှာကြည့်လိုက်နော်ကျွန်တော်တို့ဂေါတရဘူးတင်းနှစ်အဲ့ဒီအောက်မှာကြည့်ပါအထတာလိနီအထကထာတွင်မူဆိုတာဓမ္မမိတ်ဆွေတို့တဦးလောက်ပူဇော်ပေးပါလား
တူလောက်ပူဇော်ပြပါဟုတ်ကဲ့ဆရာဟုတ်တော်မင်းမြတ်ထိုက်အဖတာအထတာလင်းကြီးအထကထာတင်မှုမန္တပုဂ္ဂိုလ်အတွက်ပရိကံဥပ္ပဇာအနုလုံတိတ်ခပုဂ္ဂိုလ်အတွက်ဥပ္ပဇာအနုလုံဟူ၍အထူးမဆိုပဲတာမညအားဖြင့်အာလုံးဒီပရိကံအာလုံးဒီဥပ္ပဇာအာလုံးဒီအနုလုံဟူသောအမည်ကိုတတ်နိုင်၏ဟုဆိုပါသည်ဟုတ်ကဲ့သာဓုပါအဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ကပရိကံဥပ္ပဇာအနုလုံဆိုပြီးတော့မှကျွန်တော်တို့ကဒီမှာခွဲခြားထားတာနော်ခွဲခြားထားတာဒါမဲ့အထာတာလိနီကတော့ဘာပြောလဲဆိုလို့ရှိရင်တဲ့ဒီဟာအာလုံးဒီကျွန်တော်ပရိကံဒါဒါလည်းပရိကံဒါလည်းပရိကံဒါလည်းပရိကံမဲ့ဘာပြစ်လို့လဲဆိုတော့သူဒီဟလာဒီမှာဇံပြစ်ဖို့အတွက်သူဒီပြည့်ပြည့်စုံအောင်လုပ်ပေးနေတာမဟုတ်လို့နော်ဒီလိုပေါ့နော်အဲ့တော့ဒါဒီဥပ္ပဇာပဲဒီဟာအာလုံးဒီဘာပြစ်လို့လဲဇံနဲ့နီးနေလို့နော်အဲ့တော့ဒါဒီအကုန်အနုလုံးပဲဘာပြစ်လဲအဲ့ဇံနဲ့လျော်အောင်ဖြစ်ပေါ်လာလို့ဆိုပြီးတော့မှအဲ့တော့အာလုံးကိုလည်းယူလို့ရပါတယ်တဲ့နော်ဒါပေမဲ့အဲတခုချင်းတခုချင်းတီးတဲ့နာမည်ပေးမယ်ဆိုရင်တော့ပရိကံဥပ္ပဇာအနုလုံစသည်ဖြင့်ဒီလိုဖြစ်ပါတယ်တဲ့ရမယ်နော်တခါမှမမေးဘူးပါဘူးအဲ့စာပိုက်ကအဲ့တော့ကျွန်တော်တို့ဂေါတရဘူးကြည့်ရအောင်ဂေါတရဘူးအော်အထက်မဲ့လေးတွေဆက်စဉ်းစားကြည့်မယ်နော်ဓမ္မမေဆေများအဲ့တော့အထက်မဲ့ဒီမှာအထက်မဲ့၃ပါးဝီထီးတဲ့အဲ့တော့သောတာပတ္တိမေတုံးကကြတော့ကျွန်တော်တို့ကဂေါတရဘူးဆိုပါတယ်နော်ဂေါတရဘူးဒီမှာဂေါတရဘူးသောတာပတ္တိမေမှာဒီမှာဂေါတရဘူးဟောအဲ့တော့ဒီဘာမှာဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဗာလဲဒီမှာဝေါဒံလို့ဖြစ်လာနော်ဝေါဒံလို့ဖြစ်လာမယ်ဟုတ်ပြီနော်ဝေါဒံလို့ဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ဒီမှာလဲစဉ်းစားကြည့်လေဒီတိုင်းပဲသွားတာပဲเนาะပရိကံဥပ္ပဇာအနုလုံဝေါဒံမဲ့ဖို့ဆိုပြီးတော့ဟုတ်နေနေဟုတ်အဲ့တော့ကျွန်တော်တို့ဘယ်နှရောက်သွားတော့အဲhello ဆရာလိုင်းကြွားရတယ်အတားမချားလို့ကိုတယောက်ခဲလာတယ်မတူဟုတ်ကဲ့ဆရာတန်းချိုးကမကောင်းဟုတ်ကဲ့ဟုတ်ဟိုတယောက်ခဲဖြစ်နေရတာอืม
Yeah, line get to look at some bar. Hello? Hello. Hello. Mama si mia. Bibya ta ne sa pe na yak ta. Ero chano ru athet me li ri ne ne sui ni me so yi lo no pyo yin ne pyat ta la. Ero athet me di ma dhamma me si mia chano ru wa godda rabu niya ma wodan phit da ra ba. No godda rabu niya ma wodan phit la ba me. Ero chan na di witi zin ni ma thu ba u.Dame sei abin to lai lushin to jain no, genera pale, attemedi pila lushin, aruba bonuva palalo, genera, tihe boing a kung yabavi. No, we know, genera, gamma tihega, genera, liva, no, oan, no jaro, di ruba, nava, aruba, liva, no, aluma, boing, setoma yadova, eh, naroka jaro, diva bayaro, do dobe, no, menora always amperica, ubeda, nulo, dari di, we batana shu baro molo, genera.Mahdiadi, Mahagudu, Yana, Tambu, say the Piroma, a temesi, a tepu, say my pipade. Yamano. Now, Kajara, are you up here? Daddy, Bunga Selena, Bungubizira, Gangamagarina may. Now, Kajara, Tibetega, Menodra always, Periga, Uza, and Nulo, Daddy, General Balethro, Tinkara, are you?No, be the Kajaro, Warden, Mepopodi, Bale Solution, to the Warden, Mepodi Bale. Neighbor Ayuma, Taduba, Hogano Taduba, Simpopua. At all, General Warden Suraga, General Warden, a pupil, Lo Debeva. No pupil at the Debe, she bade. At all, Tima Ayuka, Kama, Karina, May, Tinkara, Ayu, Neva.We do have it doing, how they would do me, mammy. No, me and me, me, Aruba, Bodo, mammy, woo. No, Bong Abbey, be my pian, I live. Genera, that's when Aruba Boni Baba Lavi, a be bone adding yata bonchin. No, and a set chow boma, a temedi, pian, I marry. Bogo Abbey solution, no, General Bale solution. Bogo Abbey do dear test to him. Pebble goody by Pimile. Thought up.ตะตะเออดิเบ้มาซื้อตอดาปัตติพะละทันปุกโกเนาะดีมาเราสะตวะหลุตั่วเลยปุงกาเสลนะเนาะดิมาปุงกุบิเสมโนดวาระวิสันปริกังอุปสาอนุโลไอ้เฉยมาตอดาบันไม่ရှိသေးတယ်ပြီးတော့มาဒီมาแม่แม่ဆိုရင်အထက်မဲ့ဖြစ်သွားပြီပြီးဒီมาအထက်ဖို့ဖြစ်သွားဟုတ်ပြီเนาะဒါကြောင့်လို့ကျွန်တော်တို့ပုဂ္ဂိုလ်အပြည့်သလိုရှိရင်ဘာဖြစ်မလဲအထက်မဲ့ကရံ၃ယောက်တောတာပတ္တိဖလက်ထံကနေစမယ်เนาะအထက်မဲ့ကရံ၃ယောက်ဖလက်ထံပုဂ္ဂိုလ်၄ယောက်တန်တာမှာဖြစ်ပါတယ်ဟုတ်ပြီပုထုဇဉ်မဖြစ်ဘူးဘာဖြစ်လဲတောတာပန်ဖြစ်ပြီးမှဒီဝီတိဖြစ်လို့ရတာဟုတ်ပြီเนาะတောတာပန်တက္ကရာကံအနာကံဒီပုဂ္ဂိုလ်ဒီမှာကျွန်တော်တို့ဒီဝီတိဖြစ်လို့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စောစောမတ်စုမှာပြန်ကြည့်မယ်เนาะဓမ္မမေရှင်များအဲ့တော့ကျွန်တော်တို့ဘာလဲဆိုရင်ရှင်းစရာကျန်တာဒီဂေါတရဘု
ဟုတ်တယ်ဘူးဆိုတာစောက်ထဲမှာတွေ့မယ်เนาะဓမ္မမိတ်ဆွေတို့အဲ့ဒါစောက်ထဲကလေအရင်ဖတ်ပြပါလားတူလောက်တူလောက်ပူဇော်ပေးပါတူလောက်ပူဇော်ပေးပါဟုတ်ကဲ့ဆရာဟုတ်ကဲ့မတ်ကြီးလားဟုတ်ဟုတ်ကဲ့ခုတက်ရဘူးကာမတေကာမအနွယ်ကိုနှိမ့်ဆက်၍မဟကုတ်အနွယ်ကိုပွားစေတတ်သောကြောင့်ကုသရပူမိ၏နှင့်ပုထုဇဉ်အနွယ်ကိုဖြဲ၍လောကုတ္တရာအနွယ်ကိုရောက်စေတတ်သောကြောင့်ကုသရပူမိ၏သာဓုပါအဲ့တော့ကျွန်တော်တို့ကုသရပူဆိုတာကကုတ္တနဲ့ဘူးနဲ့တွဲထားတာတော့ကုသရပူလို့ဖြစ်သွားမယ်အဲ့တော့ကုတ္တဆိုတာအမျိုးအနွယ်ကိုပြောတာတော့ကုတ္တဆိုတာအမျိုးအနွယ်ဘူးဆိုတာကလွှမ်းမိုးခြင်းလို့အဓိပ္ပာယ်ရပါတယ်နော်အဲ့တော့နောက်တနည်းအရပြောလို့ရှိရင်ဘူးဆိုတာကပွားစီတယ်လို့အဓိပ္ပာယ်ရပါတယ်နော်ပွားစီတယ်ရောက်စီတယ်ဆိုအဓိပ္ပာယ်ရှိပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပြန်ပြောမယ်နော်ခေါတာဆိုတာကအမျိုးအနွယ်ဆိုအဓိပ္ပာယ်ရတယ်ဘူးဆိုတာကလွှမ်းမိုးခြင်းအဓိပ္ပာယ်ရှိတယ်လို့ပွားခြင်းနော်ပွားစီတယ်ရောက်စီတယ်ဆိုအဓိပ္ပာယ်ရှိရဲဒါကြောင့်ကျွန်တော်တို့အဓိပ္ပာယ်ဖွင့်ကိုဒီမှာနှစ်ခုခွဲပါတယ်နော်နှစ်ခုခွဲပါဒါဆိုခေါတာအနွယ်အနွယ်ကိုလွှမ်းမိုးတတ်တယ်ဆိုရင်ဘဲအနွယ်ကိုလွှမ်းမိုးတတ်တာတော့เนาะရမလားဘဲအနွယ်ကိုလွှမ်းမိုးတတ်တာတော့ဘဲအနွယ်ဒီကိုလွှမ်းမိုးခံရတာလေเนาะဘဲအနွယ်ဒီကိုလွှမ်းမိုးတတ်တာလေအဲ့တော့ကျွန်တော်တို့အဲ့တော့ तू ကအနွယ်နှစ်ခုလာမယ်เนาะဒီမှာအလွှမ်းမိုးခံရတာနှစ်ခုလာမယ်ဟုတ်ပြီเนาะလွှမ်းမိုးခံရတာနှစ်ခုလာမယ်အဲ့တော့ဒါကိုအရင်ထောင်းဒီအရင်ကြည့်လိုက်အနွယ်ဒီအနွယ်ကိုပွားစီတက်ရောက်စီတက်တယ်ဒါဆိုရင်ဒီအနွယ်ကိုပွားစီတက်ရောက်စီတက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်အနွယ်ကိုပွားစီတယ်ဘယ်အနွယ်ကိုရောက်စီတာမဟာကုတ်အနွယ်ကိုပွားစီတယ်မဟာကုတ်အနွယ်ဒီကိုပွားစီတက်တယ်ကျွန်တော်တို့ကလောကုတ္တရာအနွယ်ကိုပွားစီရောက်စီအရိယာအနွယ်ဆိုပြီးပြထားတယ်နော်လောကုတ္တရာလို့လည်းရအဲ့တော့ကျွန်တော်တို့ကမဟာကုတ်အနွယ်ဒီကိုပွားစီတတ်တယ်ဆိုအရိယာအနွယ်ကိုရောက်စီတတ်တယ်လို့ပြန်တာဟုတ်နော်အဲ့တော့မဟုတ်ကုတ်အနွယ်ကိုပွားစီတတ်အရိယာအနွယ်ကိုရောက်စီတတ်လို့ဂွတ်တရဘူးလို့ခေါ်တယ်နောက်တနည်းအားဖြင့်ဆိုဘူးဆိုတာလွှမ်းမိုးခြင်းအတိတ်ပဲရှိရလွှမ်းမိုးခံရတယ်ဟုတ်ပြီနော်လွှမ်းမိုးခံရတယ်ဆိုလို့ရင်အဲ့ဒါဆိုရင်ဘယ်အနွယ်ဒီလွှမ်းမိုးခံရတာလဲနော်အဲ့ဒါဆိုတော့မဟုတ်ကုတ်အနွယ်ဟိုရောက်သွားတယ်ဆိုဘယ်အနွယ်ကနေလာတာတော့ဟုတ်ကဲ့နှုတ်ကဲ့ဟုတ်နော်မဲကုတ်အနွယ်ဆိုတာရူပအရူပရောက်သွားတာလေအဲ့တော့အဲ့ဒါမတိုင်ခင်သူကြီးပါလေကာမအနွယ်ဟုတ်ပြီနော်ဒါကြောင့်ကာမအနွယ်ကာမအနွယ်နော်အဲ့တော့ကာမအနွယ်ကိုကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင်ဒါဟိုတီကကျော်မြန်မာပြန်ပါတယ်လွှမ်းမိုးခြင်းကို तू ကဘာရေးပေးထားလဲဆိုနှိပ်ဆက်တယ်လို့ရေးထားတယ်နော်ကာမအနွယ်ကိုနှိပ်ဆက်ဒါကြောင့်ကျွန်တော်တို့တင်းတဲ့နေ့မှာဂေါတရဘူးကိုကျွန်တော်တို့ကဇံအတွဲ့ရဲ့ဒီဟိုဟာပါလဲကျွန်တော်တို့ဇံအတွဲ့ရဲ့မဲအတွဲ့ရဲ့နှစ်ခုဂေါတရဘူးကိုခွဲပေးလိုက်တဲ့အချိန်ကြတော့ဒီမမိတ်ဆွေများကာမအနွယ်ကိုနှိပ်ဆက်ယူတွေ့မယ်နော်အဲ့တော့ဒီမှာကာမအနွယ်ကိုနှိပ်ဆက်ယူပြီးတဲ့အချိန်ကြတော့အောက်မှာပါလဲမဟဲ့ကုတ်အနွယ်ကိုပွားစီတတ်တယ်ဟုတ်နော်ကာမအနွယ်ကိုနှိပ်ဆက်ယူမဲကုတ်အနွယ်ကိုပွားစီတတ်သောကြောင့်ဂေါတရဘူးမိတယ်အဲ့တော့ကျွန်တော်တို့ကဒီဘူးဆိုတာကိုလွှမ်းမိုးခြင်းနဲ့ဒီမှာကျွန်တော်တို့ကပွားစီခြင်းဆိုတဲ့ဟာကိုအထိပ္ပယ်ကိုနှစ်ခုလုံးပါအောင်လို့ရေးထားတာဖြစ်ပါတယ်။နောက်တစ်ခါနံပါတ်2နံပါတ်2ကျတော့ကျွန်တော်တို့ကဒီမှာအရိယာအနွယ်ကိုဆိုတော့သူဒီအရိယာမဖြစ်ခင်ဘယ်မှာဖြစ်တာတုံးဆိုတော့ပုထုဇဉ်ပုထုဇဉ်ရမယ်နော်။အဲဒါကြောင့်ပုထုဇဉ်အနွယ်ကိုသူကျတော့ပုထုဇဉ်အနွယ်ကိုနှိပ်ဆက်တယ်လို့မသုံးဘူး။ဒီမြန်မာပြန်ထဲမှာလေဖြက်စည်းတယ်ဖြတ်တယ်လို့သုံးတာ။အဲ့တော့ကျွန်တော်အဲ့ဒီဟာလေးလည်းသဘောကျပါတယ်။ဘာကြောင့်လဲဆိုတော့ပုထုဇဉ်အနွယ်ကိုဖြတ်တယ်ဆိုတာကပြန်ပြီးတော့မှပြန်မဆက်တော့ဘူးလေဟုတ်ပြီနော်အဲ့တော့ပုထုဇဉ်အနွယ်ကိုဖြတ်၍အရိယာအနွယ်ကိုရောက်စေတတ်သောကြောင့်နော်အဲ့တော့လောကုတ္တရာအနွယ်ကိုစာအုပ်ထဲမှာလောကုတ္တရာလို့ရေးထားပါတယ်နော်ဟုတ်ပြီနော်အဲ့တော့ပုထုဇဉ်အနွယ်ကိုဖြတ်၍အရိယာအနွယ်လောကုတ္တရာအနွယ်ကိုရောက်စေတတ်သောကြောင့်ဂေါတရဘူးမိပါတယ်ဒါဆိုတာဘယ်စိတ်ကဂေါတရဘူးလဲဆိုရင်မဲစိတ်မှာရှိတယ်ဂေါတရဘူးနောက်ခါဒီအပေါ်ကာမအနွယ်ကိုနှိပ်ဆက်၍မဟကုတ်အနွယ်ကိုပွားစီတတ်သောကြောင့်ဂေါတရဘူးမိပါတယ်။သူကြတော့ကာမအနွယ်ကိုနှိပ်ဆက်တယ်။နှိပ်ဆက်တယ်ဆိုတာက तू ကအနိုင်ကျင့်ခဲ့တာလေ။နော်ကာမအနွယ်ကို तू အနိုင်ယူခဲ့တာ။ဒါပေမဲ့ तू ကပြန်ရှုံးတတ်တယ်။
ဟာရောဇန်ရှောတယ်ဆိုတာကာမဘုံပြန်ကြသွားတာဟာအဲ့တော့ပုထုဇဉ်ကြတော့ကျွန်တော်တို့ကဖြတ်ပြီးရင်ပြန်ဝင်မဖြစ်တော့ဘူးเนาะအရိယာဖြစ်ပြီးပြန်မဖြစ်ဘူးဒါကြောင့်ဒီမှာဖြတ်တယ်လို့သုံးတာသဘောကျပါတယ်เนาะဒါဒီကကြောမြန်မာပြန်မှာဒီအတိုင်းလေးသုံးထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါကိုကျွန်တော်တို့ပြည့်စုံအောင်ပေါင်းပြီးဖြေတဲ့အခါကျတော့ကာမအနယ်ကိုနှိမ့်ဆက်၍เนาะဒါနဲ့ဆက်သွားတာကာမအနယ်ကိုနှိမ့်ဆက်၍မေဂုတ်အနယ်ကိုဘွားတည်တတ်တော့ကြောင့်ကျွန်တော်ကတရပူမိပါတယ်နောက်တစ်ခါကျတော့ဘာလဲဒီမှာပုထုဇဉ်အနယ်ကိုဖြတ်၍အရိယာအနယ်ကိုရောက်စေတတ်တော့ကြောင့်ကျွန်တော်ကဘာလဲအဲ့ဒါကတရပူမိပါတယ်ရမယ်နော်မမေဆွေများအဲ့တော့ကတရပူကို2002 2015 2018မိဘူးပါတယ်2002 2015 2018အဲ့တော့2002 2015 2018နည်းနည်းလေးဖတ်ကြည့်ဦးနော်2000ဟောဇာနာဝီထိမက်ကဝီထိတို့တွင်ပါသောဂေါတရပုနှစ်ပါးဤဌာနချက်ကိုရေးသားယူရဲ့နော်ဒါကြောင့်ကျွန်တော်ကဂေါတရပုနှစ်ပါးဤဌာနချက်မှာဆိုပြီးတော့မှအတိတ်ပဲဖွင့်တင့်တဲ့နှစ်ကိုခွဲရေးလိုက်ရတယ်နော်ရမယ်နော်ဒါကြောင့်ကျွန်တော်အဲ့ဒါအဲ့ဒီအတိုင်းလေးပြန်ခွဲပြီးတော့မှရေးထားတာပါကျွန်တော်တို့ကောတရပူဇန်ဇန်အတွက်ကောတရပူနဲ့မဲ့အတွက်ကောတရပူဆိုပြီးတော့ခွဲပြီးရေးထားတာဖြစ်ပါတယ်ရမယ်နော်နောက်တစ်ခါကျတော့2002နော်အဲ့ဒါ2015မှာအော်တူတူပဲရူပကုသိုလ်ပထမဇံဤရှေ့၌ရှိသောဂေါတရပုနှင့်သောတာပတ္တိမေပထမဇံဤရှေ့၌ရှိသောဂေါတရပုတို့၏သဘောအတိတ်ကိုပေါ်လွင်ထင်ရှားအောင်ရေးသားဖြည့်ဆိုပါ။နော်အဲ့တော့ကျွန်တော်တို့ကအဲ့တိုင်းဖြည့်ပေးဖို့ပဲဖြစ်ပါတယ်။ရမယ်နော်ဒီနှစ်ချက်ကိုကြက်ပြီးတော့မှဖြည့်ပေးလို့ရပါတယ်။ကဲရှေ့နည်းနည်းဆက်သွားမယ်။ထိုးတဲ့ပရိကံစသောစိတ်တို့သည်အဘဲကြောင့်ကာမဝဆရညာနာဝိပယုဇောတို့မဖြစ်နိုင်ကြသနည်း။အဲ့တော့ဒီမှာကျွန်တော်တို့ကြည့်လိုက်တဲ့ခါကျတော့ဒီမှာမနောဒွါရဝေဇံပရိကံဥပ္ပဇာအနုလုံနော်ဒီမှာဆိုဝေါဒံဒီရှိဆိုလို့ရှိရင်ကျွန်တော်တို့ကဂေါတရပုအဲ့တော့ဒီပရိကံဥပ္ပဇာအနုလုံဂေါတရပုဆိုတာတွေကဘာစိတ်တွေတုံးဆိုတော့သောတဝပြောခဲ့ပြီဓမ္မမိတ်ဆွေများဘာစိတ်တွေလဲမဟာမဟာပုရောညာနာတံပုညာနာတံပုယောတိမဟာကရိယာเนาะဒီဘက်ဆိုရင်မဟာကရိယာဆန်တို့ဆိုရင်မဟာကရိယာညာနာတံဒီမှာဆိုမဟာကုကရိယာနှစ်ခုလုံးပါမယ်เนาะအဲ့တော့ဒီညမှာဘာလို့ညာနာဝိပယုတ်မဖြစ်တာလဲเนาะမေးစရာရှိလာမှာဆိုလို့ဒီမှာညာနာတံပြုတ်ဖြစ်တယ်ဆိုရင်ညာနာဝိပယုတ်ဘာကြောင့်မဖြစ်တာလဲဒီလိုမေးစရာရှိမှာဆိုလို့เนาะထိုပရိကံစသောစိတ်တို့တည်တဲ့အဘဲကြောင့်ကာမဝဆရညာနာဝိပယုတ်သောတို့မဖြစ်နိုင်ကြသည်အတူလောက်ဘူးတော့ပြေးပါလားမမေးစင်မတူလောက်ဘူးတော့ပြပါဒီဟိညာနာဝိပယုဇောတို့သည်ညာနှင့်မရှင်ကုန်ညာမကင်းတည်ဖြစ်၍မခိုင်ခန့်တုံးစုပ်၆ခြားတတ်သည်ဖြင့်ဇန်တရားတို့ကိုကဲ့၍မရှုနိုင်အပ္ပနာအာအနန္တရူပနိတယဖြစ်ပြီးမတက်နိုင်လုံသောကြောင့်ပရိကံစသည်လည်းဖြစ်နိုင်ကြတာဆရာသာဓုပါအဲ့တော့ဒီညာနာဝိပယုတ်တော့ဉာဏ်မပါဘူးလေဟုတ်ပြီနော်ဉာဏ်မပါဘူးအဲ့တော့ဒီညာနာဝိပယုတ်ဆိုသည်ဉာဏ်နဲ့မရှင်ဘူးတဲ့အဲ့တော့အဲ့ဒီသောမှာဉာဏ်မပါဉာဏ်ကင်းတည်ဖြစ်၍မခိုင်ခန့်တုံလုံး၆ခြားတတ်တယ်အဲ့တော့ဉာဏ်ပါလာမှသူကနော်အဲ့တော့ဉာဏ်ကင်းတဲ့အတွက်ကြောင့်နဲ့မခိုင်ခန့်တုံလုံး၆ခြားတတ်တဲ့ကြောင့်ဇန်တရားတွေကိုကတ်ပြီးမရှုနိုင်ဘူးရမယ်နော်အဲ့တော့ဇန်တရားကိုကတ်ပြီးမရှုနိုင်တဲ့အတွက်ကြောင့်အပ္ပနာကိုတဲ့အပ္ပနာဆိုဒီနောက်ဆုံးကဟာပြောတာဇန်ကိုနော်ဇန်ကိုပြောတာဖြစ်ပါတယ်အဲ့တော့ဇံကိုကျွန်တော်တို့ကဒီရှိစိတ်တွေကနောက်နောက်စိတ်တွေကိုအနန္တရတ္တိနဲ့ကျေစုပြုရတယ်လေအဲ့တော့ဒီဇံကိုဒီရှိရနေပြီးတော့မှအနန္တရတ္တိနဲ့ကျေစုပြုရမှာနော်ဟုတ်ပြီနော်ဒါကြောင့်မလို့ကျွန်တော်တို့ကဘာလဲဆိုတော့အပ္ပနာကိုတဲ့အနန္တရူပနေတယပစ္စည်းမတတ်နိုင်ဘူးတဲ့နော်အနန္တရူပနေတယပစ္စည်းအနေနဲ့အနန္တရလည်းဖြစ်တယ်အာကြီးတဲ့နော်မိယာဖြစ်တယ်လည်းကျေစုပြုလို့အနန္တရဥပနေတယနော်နှစ်ခုသလုံးနော်အနန္တရဥပနေတယ
เนาะဒါကြောင့်ဒီ PC မတက်နိုင်ဘူးတဲ့เนาะဒါကြောင့်ပရိကန်စတင်မဖြစ်နိုင်အဲ့ဒါဒီ2018မှာမေးဘူးပါတယ်မမေးရှင်များ2018ဒါလည်းဓာတ်ရိုက်ချက်မမေးရှင်များเนาะဒီစာသည်မူရင်းဒီကကြောမှာပါတဲ့စာသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီစာကိုဓာတ်ရိုက်ချက်ပါ3ချောင်းပဲရှိပါတယ်เนาะအမေးပြစာအုပ်ဒီမှာ4 5 6ချောင်းဒီအဲ့ဒါဒီပင်မခံပြီးကြက်မနေပါနဲ့ဒီမှာရှိသလောက်ကိုပဲကြက်ပြီးဖြေလိုက်ပါเนาะကြက်ရလဲတိုးပါတယ်2018ဒီတိုင်းကြက်ဖြေရမထင်လဲမိကုန်းအနေထား2018ဖတ်ပြသွားမယ်เนาะဒီမှာမေးစင်မဟာကုသို့တဲ့ညာနာတံပယုတ်ဇောတို့သာပရိကံစသည်ဖြစ်နိုင်၍တဲ့เนาะအဲ့တော့ညာနာတံပယုတ်ဇောကပရိကံဖြစ်နိုင်တယ်ညာနာဝိပယုဇောတွေကတော့ပရိကံဘာဖြစ်လို့မဖြစ်နိုင်တာလဲเนาะဒီအတိုင်းပဲဒီမိဂုံအတိုင်းဖြစ်တဲ့အတွက်ဒီအဖြေအတိုင်းဖြေပါရမယ်เนาะကျွန်တော်တို့ကကြက်တာဒါဒီတိုင်းကြက်ဖြေမယ်လေဒါပေမဲ့မိဂုံကိုကောက်ပြီးဖြေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကမိဂုံပြန်ကောက်မှာပေါ့เนาะမဟာကုသို့ညာနာတံပယုဇောတို့သာပရိကံစသည်ဖြစ်နိုင်၍ဒွိဟိတ်ညာနာဝိပယုဇော၄ခုတို့ဤပရိကံစသည်ဖြင့်မဖြစ်နိုင်ခြင်းအကြောင်းမှာဆိုအဲ့လိုလေးရှိရနေခံပြီးတော့မှကြက်ထားတာလေကျွန်တော်တို့ကဖြေလိုက်ရုံပေါ့နော်เนาะမိကုန်းကိုကောက်သွားပြီးတော့ဖြေတာကျွန်တော်တို့တော့အဲ့မိကုန်းကောက်ဖြေတာကိုပို့ပြီးသဘောကျပါတယ်။ဘာကြောင့်လဲဆိုတော့စာကိုမိကုန်းကိုတခါတည်းဒီမှာအကောက်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒါပဲမိကုန်းကိုဖြေထားတာဆိုတော့လဲတမ်းမိတည်တယ်။မမေ့စီပါနော်ဟုတ်ပြီနော်။ Okay အဲ့တော့ကျွန်တော်တို့ဆက်သွားမယ်။နောက်တစ်ခါအောက်မှာကြည့်မယ်နော်။အပနာဇောတိတဲ့၄ချိန်မြောက်၅ချိန်မြောက်တွင်သာဖြစ်ရခြင်းအကြောင်းအဲ့တော့ဒီမှာကျွန်တော်တို့ကဒီမှာကြည့်စောစောပြထားတယ်เนาะဇာနဝီတိမှာလည်းကြည့်လိုက်အဲ့တော့မန္တပညာပုဂ္ဂိုလ်ပရိကံเนาะဒီမှာ1ဥပဇာ2အနုလုံ3ဂေါတရပု4ဟောဇန်ဆို5ဒါဆိုအပနာဆိုက5ချိန်မြောက်မှာကြထားတာဟောဗျာနောက်တစ်ခါဒီရှေ့မှာနောက်တိတ်ခပညာပုဂ္ဂိုလ်မှာကြည့်မယ်ဥပဇာသူကပရိကံမပေါဘူးဥပဇာဒီ1เนาะအနုလုံဒီ2ဂေါတရပု3ဇန်4နော်အဲ့တော့၄ချိန်မြောက်မှာဖြစ်တယ်နော်အပနာသောတိ၄ချိန်မြောက်မှာဖြစ်တယ်အပေါ်မှာကျတော့၅ချိန်မြောက်မှာဖြစ်တယ်သူကမေးထားတာကအပနာသောတိရဲ့၄ချိန်မြောက်၅ချိန်မြောက်တွင်သာဖြစ်ရခြင်းအကြောင်းအဲ့တော့မေးတဲ့သူကဒီဝီထီကိုကြည့်ပြီးတော့မှမေးတော့မယ်ဒီမှာ၅ချိန်ဒီမှာ၄ချိန်အဲ့တော့ဒီတက်ရှိကို၄ချိန်တက်ရှိကိုတိုးပြီးမဖြစ်နိုင်ဘူးလားနော်၄ချိန်တက်ရှိကိုတိုးပြီးတော့မှဟာရီဇန်ဒီဒီမှာ၃ချိန်မှာလာဖြစ်လို့မရဘူးလားနော်ဓမ္မမိတ်ဆွေများဟောဒီနေရာမှာဇန်ဒီကျွန်တော်တို့က3ချိန်မြောက်မှလာဖြစ်လို့မရဘူးလားအဲ့ဒါကိုမေးထားတာဖြစ်ပါတယ်အဲ့တော့ဓမ္မမိတ်ဆွေများတဦးလောက်ပူဇော်ပေးပါအောင်ပူဇော်ပါမယ်ဆရာဟုတ်ကဲ့တော့အေးအေးငိမ့်ဓာတုပါအပနာဇောဒီ4ချိန်မြောက်5ချိန်မြောက်တွင်လာဖြစ်ရခြင်းအကြောင်းအပနာဇော3ချိန်မြောက်တွင်ဖြစ်မည်ဆိုရင်အနုလုံသည်ပထမဇောဖြစ်သောကြောင့်ရှိဇောဤအာတိဝနာပစ္စည်းမရနိုင်ထို့ကြောင့်ဂုတ္တရဘုကိုဖြစ်စေခြင်းကမစ္စန်းလားဂုတ္တရဘုမဖြစ်လေအပနာဇောလည်းမဖြစ်နိုင်မှာထို့ကြောင့်4ချိန်အောက်ရောက်၍အပနာဇောမဖြစ်နိုင်မှာသောကမသူရှိစုပြီးသားသောသူသည်ရက်လိုသောကမ္မနှင့်ရက်ရည်မရက်ဝင်မရက်နာရပကလည်းအရှိန်လွန်၍ကမ္မအောက်ချောက်ထဲသို့ကြတတ်တကယ်သူထို့အတူထို့အပနာဇောတို့သည်ဘဝင်တည်းဟုသောကမ္မပြည့်နှင့်နီးကလျက်ရှိသောကြောင့်6ချိန်မြောက်၌တော်၎င်း9ချိန်မြောက်၌တော်၎င်းမဖြစ်နိုင်ကြပါဘာဓုပါဓာဓုပါတော့အေးအေးငြိမ်းအဲ့တော့ကျွန်တော်တို့ပြန်စဉ်းစားကြည့်မယ်နော်စောစောပြောတဲ့အတိုင်းပဲအပနာဇောဒီကျွန်တော်တို့ကဒီမန္တပညာပုဂ္ဂိုလ်မှာသူ5ချိန်မြောက်မှာနော်5ချိန်မြောက်မှာဒီကနေစပြီးတော့ကျွန်တော်တို့ကြည်လိုက်ရင်ပရိကံကစနော်ဒီကနေစအော်ဒီဒီဟုတ်ဒီဟော5ချိန်နော်ဒီမှာ5ချိန်မြောက်မှာဖြစ်တယ်တိတ်ခပညာပုဂ္ဂိုလ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကပြန်ကြည့်လိုက်လို့ရှိရင်ဒီမှာဆိုရင်ဥပ္ပဇာ1 2 3 4ဒီမှာဖြစ်တယ်ဟုတ်ပြီနော်ကဲဒါဆိုရင်မဲ့ဇောမှာကြည့်မယ်မဲ့ဇောမှာကြည့်မယ်ဆိုလို့ရှိရင်လေမဲ့ဇောမှာကြည့်လိုက်တဲ့ခါကျတော့လေဟောပရိကံဥပ္ပဇာအနုလို့ကိုတရဘူးမဲ့ဟောမဲ့ဒီ
ngaji malah jadi. Nampak di bang ngaji. Mandar binya buku mang ngaji. Nampak ha? Tika binya buku. Tujuh ro, lihat je mo. Ya mino. Lihat je. Ado, cuma misi ro. Tua biola, papi lo. ลีจิงตู้มงาจิงมาผิดอะไรตู้จิงมาเอาผิดลูกไม่อยากบูลาสุดหรอแต่เราจันรู้ว่าเป็นเส้นตาจีเลยไหมเนาะตู้จิงมาผิดไหมส่วนยิ่งอ่ะพอมาจีแต่ตู้สาตาอยากเนาะอ่ะเป็นอะไรส่วนตู้จิงมีเอาดินผิดมีส่วนยิ่งจ้าส่วนยิ่งให้ยืนดีเชี่ยเชี่ยเอาตัวมาเนาะดีจีจันท้าด้วยไหมเนาะเออดีจันฮะตู้จิงมีเอาผิดไหมส่วนยิ่งจันรู้ว่าเชี่ยตัวมาเนาะก็จะรับบุญยาเอาตัวมาเออก็จะรับบุญดีเชี่ยตัวมา อนุโลมเนาะอนุโลมที่เชื่อตัวมาอะไรอุปสรรคยาวตัวมาแต่เจ้าหนูจันนุรัตน์ต้องจริงมาพิมพ์มาส่วนดีได้พิมพ์ไหมอ๋ออนุโลมก็จะระบุเส้นส่วนมาเนาะต้องจริงมาพิมพ์มาส่วนเนี่ยเออเอาไปเนาะอาเป็นอาโจต้องจริงมีเอาดีพิมพ์มีส่วนเนี่ยอนุโลมดีปัจจัยมาส่วนพิจิตรอ๋อที่มาอนุโลมดีปัจจัยมาส่วนพิจารณาเอาไปเนาะอนุโลมดีปัจจัยมาส่วนพิจิตรเชื่อใจอาเดวนาพิสิโอไม่ยานาย เนาะทุกเจ้าก็จะระบุว่าพิเศษยังไงมาส่วนไหนเออเอ็มเดียบยามเนาะเออหนูลงไปทำไมตัวหนูลงสุรากาเอาเอาตัวโซนเนี่ยเอ็ดเอ็ดตัวโซนเดียวเลี้ยงยี่ตัวหนูตัวลูกไปเลยได้เลยเอาไปเนาะเอาเอาตัวโซนเนี่ยเอ็ดเอ็ดตัวที่อัปนาวเลี้ยงยี่ตัวหนูตัวลูกไปละเออสุดหรอตัวเอาเอาโซนไม่ใช่หรอกเลยตุ้งใช่ไหม เราไปเนาะมโนราเวจันทร์วิตูตันลายตัวเอาโซมิชิโร่ถ้าจำมันรู้โอ้จันรู้ปาเลสุลุชิอนุลงดีเลยปัจจัยโซพิเตรด้วยจำมันรู้ชีโซเยอาเดวนาปิสิโอไม่ยาบูเนาะอะไรชีโซอันนี้อาเดวนาปิสิไม่ยาวปริการุอุปสารุอะไรอันนี้จันรู้ว่าอาเดวนาปิสิเนี่ยเจสุปิวไลโดมาตัวสว่างอากงมาเนาะตัวสว่างอากงตัวมากดระบุเส้นสุดโดมาตัวอะไรรูปเช่นไหนนะ เนาะกูจะรู้ตัวปัจจัยโซ่พี่เนี่ยค่ะจะรู้เชี่ยนี่อาเดวนาตัดดีเนี่ยเจสุบิวเมโซ่ไม่ใช่หูเนาะถ้าจำมันรู้อาเดวนาชีโซอีเดอาเดวนาปิสิไม่ยานายทุกเจ้าก็จะรับบุญกับพิเศษจริงอ่ะมาส่วนไหนเก้ถ้าตัวเองตัวก็ชีโซพี่ตัวเดียวจะจำมันรู้ก็จะรับบุญไม่พี่ไหนมุโซยก็จะรับบุญไม่พี่แสนเล่ไรไม่พี่รู้ก็เอาไปเนาะถ้าจำมันรู้ ทูเจ้าเนี่ยก็จะรับบุญพิเศษจริงอ่ะมาส่วนไหนก็จะรับบุญมาพี่เลี้ยงอาเป็นอาโซเลยมาพี่ไหนมาทูเจ้าดีจริงเอาโยกย์อาเป็นอาโซมาพี่ไหนมาผมเนาะดีจริงเทโยกย์บีโรมาเดียโยกย์บีโรตัวโยกย์บีโรมาดีจริงเทโยกย์บีโรมาไปพี่เลยอาเป็นอาโซมาพี่ไหนมาที่มาเลยดีอะไรไม่ได้ที่มาไม่ใช่มาเนาะผมเนาะดีจริงไหมดีจริงเชี่ยวแต่จริงดูอะไรด่านเนี่ยก็จะรับบุญเชี่ยวดูอนุโลมเชี่ยวดูที่เราดูตัวมา เราดูดาวเลยเช่นอนุลงดีมโนดาราวิจารณ์เนี่ยใกล้จะพิจารณาไหมใกล้จะพิจารณาอิสระเนี่ยจะโนบาปีเลยตัวที่มาเลยเนาะมาเปลี่ยนจีเลยที่มาเปลี่ยนท่าเลยเนาะมโนดาราวิจารณ์พิอนุลงพิจารณาไหมถ้าเจ้ามันรู้ไอ้รู้อนุลงพิจารณาไหมส่วนตัวที่เชี่ยกับอาเดวนาตัดดีเนี่ยเจสุบิวหาวุเจสุบิวรามาขันยาวุเราตัวว่าก็จะรับบุญมาพิจารณาไหมก็จะรับบุญมาพิจารณาไม่ใช่บุญอเมนเนาะนั่นแหละค่ะมาจริงชอบจริงเถอะปูบิโรมา คนนี้ดูเนาะอากูดูดีจริงอาจริงตัวชอบจริงคนนี้จริงมาพิบาร์ล่ะเนาะดาสุลุชิเอลุชิมาเราไม่พิจารณาไม่รู้ต้องจริงมาพิลุไม่ยาบุลิงอามาไม่พิจารณาแต่ต้องจริงมาพิลุไม่ยาบุสุลุชิเองโอ้อาจริงชอบจริงนี่มาพิบาร์ล่ะอ๋ออาจริงเนี่ยชอบจริงคนนี้จริงมาพิบาร์ล่ะเนาะอ๋อที่เนี่ยมาพาเลยปริกันโอเคเนาะอ๋อเนาะอ๋อเจ้าหน้าพาเลยสุลุชิ เออชาวจีนมาพิบาร์ลาที่นั่งมาเนาะชาวจีนมาพิบาร์ลาเนาะที่มาเลยรู้ไหมที่ประเทศมาจันทร์ที่มาพ่อน้าส่งตัวชาวจีนคนจีนที่มาพิบาร์ลาบ่เนาะเออเออเราอุบมาลีปีท่าเดียวชาวกัมพูชาดูเลยชิชูปีตัวดูดีเลยยาลูแล้วตัวกัมพูชาเนี่ยใกล้อยู่ไม่ยาวไม่ยาวนานเนาะยาปากาเลยเชิงลุยกับบ้านเอาชาวเทือกจัดจัดเกตุเลยทั่วทุ ทุกอันนั้นโซรุดีเลยพอเว้นดีหูดอกกระบาดยันเนี่ยนี่ก็เลี้ยงสีดอกเจ้าเท่าจีนเมียวในตัวละก็คนจีนเมียวในตัวละก็มาพี่นายยาวาเออปีละเรื่องเดียวกระบาดเจ้ากระบาดอีจีเลย
ไอ้เจ้ากบ้าอีโหชิชุวีปี้ล่ะปี้ล่ะแล้วดูว่าไอ้เจ้ากบ้าอซ้อมมาเตะๆจีสักกะเนยัดลงไม่อยากอูเว้ยเนาะไอ้โหลสักกะเนยัดไล่ลงซิงเจ้าแท้ปุ๊กจาตัวတော့มั้ยเนาะถ้าเจ้าไม่รู้ไอ้ดิโหลเจนเราบาเลยสรอกအချိန်နဲ့ပြေးလာတဲ့ပုံကိုဟာကြောက်ကဘာမရောက်ခင်မှာရက်ရမှာเนาะအဲ့လိုပဲဒီမှာလည်းကျွန်တော်တို့ကဘဝင်ဆိုတဲ့ကြောက်ကဘာနဲ့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဇံပြီးရင်ဒီနောက်မှာဘယ်နှစ်ချိန်ကြံသေးလဲဆိုလို့ရှိရင်ကျွန်တော်ကနှစ်ချိန်သာကြံသေးတယ်เนาะနှစ်ချိန်သာเนาะအဲ့တော့ဒီသူကဘာဖြစ်လဲ၅ချိန်မြောက်မှာအချိန်တက်ပြီးရလိုက်တာเนาะဟိုက6ချိန်ခုနှစ်ချိန်မှာသွားမဖြစ်ဘူးရမယ်เนาะဟုတ်တူတဲ့အပနာသောတို့ဒီဘဝင်ဒီဟူသောကဘာပြတ်နဲ့နီးကပ်လျက်ရှိသောကြောင့်6ချိန်မြောက်လိုက်တော်၎င်း9ချိန်မြောက်လိုက်တော်၎င်းမဖြစ်နိုင်ကြပါကြားမယ်နော်ဒီမှာမေးစင်ပါကဲအဲ့ဒါရတယ်ဆိုရင်အပေါ်စာမှာပြန်ကြည့်ပါအပေါ်ဆုံးစာမျက်နှာမှာတမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းအားဖြင့်တွေ့မယ်နော်အပေါ်ဆုံးမှာအဲ့တော့လောကုတ္တရာဇောတို့တွင်တယ်เนาะတမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်တွေ့မယ်เนาะအဲ့တော့တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်ဆိုတာအဲ့ဒါကိုလိုင်းတားထားပါတယ်အဲ့ဒီလိုင်းတားထားတာဒီပါဠိလိုဘာလဲဆိုလို့ရှိရင်ယထာဘီနီဟာရဝတိနဟောဗျာเนาะယထာဘီနီဟာရဝတိနယထာဘီနီဟာရဝတိနไอ้ปาลีนี่บาจองยีทาเลยสรแล้วมัมเมสิเมียเมโกเนี่ยมาสาเมเวเมโกมาไอ้ดิปาลีอยู่เมทาปูโลဖြစ်ပါတယ်เนาะ2010 2015เนาะ2010 2015ဒီมาမှတ်ခဲ့ပါဩအပေါ်ကအပနာ4ချိန်5ချိန်အဲ့ဒါက2002เนาะ2002သူလဲဓာတ်ရိုက်ပဲထင်တယ်ဖြေရမှာเมโกတိတ်လှဲ့တာမရှိတော့ဘူးเนาะကျွန်တော်ကြည့်လိုက်မယ်2002 2002ကျွန်တော်ပါလဲဆိုတော့အပနာဝီထိအရာဝဲတဲ့3ချိန်6ချိန်9ချိန်မြောက်၌အပနာသောမစောရခြင်းဤအကြောင်းကိုဖြေဆိုပါအဲ့တော့ကျွန်တော်တို့ဒီမှာရေးထားတာကအပနာသောသည့်4ချိန်5ချိန်တွင်ဖြစ်ရခြင်းအကြောင်းနော်သူကမိကုန်းကိုဓာတ်ရိုက်မမေးဘဲနဲ့၄ချိန်၅ချိန်တွင်ဖြစ်ရခြင်းအကြောင်းလို့မပြောဘဲနဲ့၃ချိန်၆ချိန်9ချိန်မှာမဖြစ်ရခြင်းအကြောင်းလို့ပြောထားတာဒါပေမဲ့ဖြေရမဲ့စာသည်ဒီစာပဲဖြစ်ပါတယ်ဒါမယ်နော်ဒီစာပဲဖြစ်ပါတယ်စာတိုက်ကျက်ပြီးတော့ဖြေပါနောက်တစ်ခါယထာဘီနိဟာရဝတိနဒါလေးရှင်းပြမယ်နော်မမေးစင်များယထာဘီနိဟာရဝတိနဆိုတာတဲ့တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်အဲ့တော့အရင်ဆုံးကျွန်တော်တို့ရှင်းပြမယ်เนาะအပေါ်စာမှာအပေါ်ဆုံးမှာเนาะထိုစိတ်တို့ချုပ်တည်ဤအခြားမဲ့၌ထိုက်တည်အားလျော်သော၄ချိန်မြောက်တွင်၎င်း၅ချိန်မြောက်တွင်၎င်းเนาะအဲ့တော့အဲ့ဒီ၄ချိန်၅ချိန်ဆိုတာကိုဒီမှာမေးတာဘာဖြစ်လို့အဲ၃ချိန်မှာเนาะဘာကြောင့်မဖြစ်တလဲတို့6ချိန်9ချိန်ဘာကြောင့်မဖြစ်တလဲဆိုတာဒါဒီစာဝမူတီးရေးမေးတာเนาะပြီးတော့မှာ26ပါးသောမဟဂုတ်လောကုတ္တရာဇောတို့ဒီတဲ့เนาะတမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်တခုခုသောဇောသည်အဲ့တော့26ပါးသောမဟဂုတ်လောကုတ္တရာဇောတို့တွင်တခုခုသောဇောသည်လို့မတုံ့မှုเนาะအခုဒီမှာကျွန်တော်တို့ကဒီလိုက်တာထားတာကိုထည့်ပြီးတော့ရေးထားတာ26ပါးသောမဟဂုတ်လောကုတ္တရာဇောတို့တွင်တခုခုသောဇောသည်လို့ရေးလိုက်လို့ရှိရင်ကျွန်တော်တို့ကဟာဒါဆိုလို့ရှိရင်ဝိပဿနာအားထုတ်နေတယ်ဇန်သောကြီးလည်းကြာရင်ကြာသွားမယ်ပြောလို့မရဘူးဟုတ်ပြီနော်အဲ့တော့ तू တမထမဟုတ် तू ဝိပဿနာအဲတမထအားထုတ်နေတာဟာမဲ့ကြာသွားတယ်နော်မဲ့ဇောကြီးကြာသွားတယ်ဟောအဲ့ဒီလိုမျိုးကျွန်တော်တို့ဖြစ်မှာဆိုလို့နော်ဗာရေးထားလဲဆိုတော့တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်ဆိုပြီးတော့မှဒါကိုပအောင်ထည့်ထားတာဟုတ်ပြီနော်ဒါဆိုရင်တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြစ်သွားဘာကိုဆိုတာလဲလို့မမေးစင်များအဲ့တော့တဦးလောက်ပူဇော်ကြည့်မယ်နော်တူလောက်ပါမမိတ်စီတို့အများကြီးပါဘူတော်ကြည့်ပါအောင်24ရောက်တော့ရှိဘူတော်ပါမယ်ဆရာဟုတ်ကဲ့ဆန်းဆန်းထေဒေါက်တာတူပါရထားပြီးနေသာရဝတိနသမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်ဖြစ်ပေါ်လာသောအပနာသော26ပါးတို့သည်အမှတ်မရှိ
呼呼娘娘皮薄拉的嘛好那么他给我们看阿头的小鸡宝宝啊如把阿巴拿走阿如把阿巴拿走娘皮薄拉公益为把他拿给我们看阿头的小鸡宝宝啊老狗的啦阿巴拿走路的皮公益一滴个一月月也他比你好了我得拿护手的那对吧哎呦对吧阿不拿走那些巧吧阿头的亲吧家境啊家大没哭的呢阿妈妈是呼呼娘娘皮薄拉的没好说母亲杀他系列但是特别他的吧那妈妈是皮薄拉的没好说皮薄拉的没好说特别他的吧阿妈妈是呼呼娘娘皮薄拉的没好的但是他跟我们阿头的有个不够啊如把阿不拿走阿如把阿不拿走但是他阿头路线如把阿如把阿不拿走的皮马不那我要没呢比我把他阿头路线就是说如果他阿不拿走皮马不所以说嘛一滴过一月一月的呢也他比你哈拉我的那路就是说表达表达皮马的所以说但是他我把他阿不拿走皮马不所以说都说但是他有些许少呢为把他拿有些许少呢但是他们的把握都些许少那边的都把他们让我些许少那边把他们让没讲嘛不好不呢把他们让我些许少那边把他们让压比多比那的啊为这个表表嘛像阿透们啊些许少那边都这样上我那大家都啊但是他为把他拿有些许少的酸品都些许少那边是我们讲嘛不妈咪是咪好变咯，大家第三大户把奥特拉皮巴的那趟的车，那趟是阿米布巴的，那趟的车的古老机啊。那趟的车，那对吧的。set di phi na na thong de se au bi chan lo mano dwara apana so wara nai de yattha bi ni hara i adibe ko ye da phi so yue a lo yattha bi ni hara adibe so yin chan lo wa di jet tha de sa da dai phi lai ba ya me no sa le taim ma mya au da mu yin sa da dai me a cha hu hu nya nya lo daw chan lo shi de sa da dai the tha da phi ba da me no phi le ai dai paung la the lai no haw bi no เออจันทร์เราก็ทาปีนะเสร็จจิมั้ยอัปปนาโซอิอสงไนเนาะเอออัปปนาโซอิอสงไนโหลบ้าจังต้องอ่ะเราดูมาคืนซะคืนไปเลยปะทาอัปปนาโซอิอสงไนบวินจาจินดิผิดอิหูซูยาจินอาจารย์ได้มั้ยเนาะอัปปนาโซอิอสงไนโหลบ้ารู้แท้อ่ะเราเนาะเออดิเบิกก็สาอูเปลี่ยนผัดจิมั้ยเนาะดิเบิกก็สาเปลี่ยนผัดจิมั้ยแต่มาถ้าวิปัตตนาကိုရှေ့ရှုဆောင်သောအစွမ်းဖြင့်တခုခုသောဇောသည်အပ္ပနာဝီထိတို့တက်ဤเนาะပြီးတော့မှာထိုအပ္ပနာဇောဤအဆုံး၌လို့ရေးထားတယ်เนาะဟုတ်ပြီเนาะအဲ့တော့အဲ့ဒီမှာအပ္ပနာဇောဤအဆုံး၌လို့မရေးဘူးเนาะတခုခုသောဇောသည်အပ္ပနာဝီထိတို့တက်ဤထိုနောက်ဘဝင်ကြဤเนาะဟုတ်เนาะထိုနောက်ဘဝင်ကြဤအဲ့လိုရေးမယ်အဲ့တော့အပ္ပနာဇောဤအဆုံး၌ဆိုတာဘာဖြစ်လို့ထည့်ရတာတော့ ထည့်တင်တလားမထည့်တင်တလားဆိုတာကိုရှင်းပြတာဖြစ်ပါတယ်ရမယ်เนาะဟုတ်ပြီเนาะသို့တော့ပြောသလိုအပ္ပနာဇောဤအဆုံး၌ဆိုတာမထည့်ဘဲနဲ့ရေးခဲ့ရင်ဘာဖြစ်တတ်လဲအဲ့ဒါကိုကျွန်တော်တို့ဒီမှာရှင်းပြတာဖြစ်ပါတယ်ကဲဓမ္မမိတ်ဆွေတူလောက်ပူဇော်ပါဟုတ်ကဲ့ပူဇော်ပါမယ်ဆရာအတူပါ အပ္ပနာဇောဤအဆုံး၌ဘဝင်ကြခြင်းသည်ဖြစ်၏ဆိုရခြင်းအကြောင်းလေးကျင့်ညောင်းငါးကျင့်ညောင်းသောအပ္ပနာဇောဤအဆုံး၌ဘဝင်ကြသည့်သာဖြစ်သောကြောင့်ဖြင့်မစိတ်ဤအခြားမဲ့တွင်ဖို့စိတ်မဖြစ်တော့ဟူ၍၎င်းနှင့်တမပတ်ဝင်စားသောအခါတို့တွင်ဆန်စိတ်ဖို့စိတ်တို့သည်အဖန်ဖန်တလဲလဲမဖြစ်နိုင်ဟူ၍၎င်းယူကုန်ရသောကြောင့်ထိုအယူတို့ကိုတားမြစ်ခြင်းအကျိုးငါအပ္ပနာဇောဤအဆုံး၌
အဲ့တော့ဒီဘက်ကစာကိုပြန်ကြည့်လိုက်မယ်နော်လောကုတ္တရာမဟေကုတ်လောကုတ္တရာဇောတို့တွင်တမထဝိပဿနာကိုရှေ့ရှုဆောင်သောအစွမ်းဖြင့်တစ်ခုတစ်ခုသောဇောသည်အပ္ပနာဝီထိသို့တက်၏ဟုတ်ပြီ
the cool to cool those all the abana we jido day day tone of boing jai eddie loop your care the she door abana we ji yaw be done it no abana yaw be done it boing jayame no we know abana yaw be done it boing jayame edo genoa pale solution but the mouth don't check abana yaw be boing jayame solution na mani machi like Tamaba wins out of a car road in a Sanze Posedo, the Apandalele Machina, who you rally made. How you know? Abana yaw be done it, but we jam a loop yoin. Abana yaw be boy jam a swing. The mamma is him ya. But Tama Udo Zanyara or Hodeli. But he can, Ubeza, and Nulo, Godarabu, San, Owen. No, Sanzo Abana yaw gavili. Get wins arm a swing. Pariga, Ubaza, Anulo, Godarabu, Zan, Hope about Zan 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 Mapia, Babilo Lesro, Abana Yawi, Bowinjame, Sro, and wins Alume Yawu to Pitwali, not the Jane Nejarome, now Beijing maybe the Jane Mejame, wins Alume Yawulu, Mapiaulu, Abanazo, a solo Yora, Abanazo, a solo pure hearted with Jow, a good Sansaya de Chima, San Jane Jame, being Bowinjame. Wins Abby so in Abnazo di Beching so maro. No hope you know. Tanai Jalu Abnazo so in Emma Buin Jamapo. Nanai Jama Abnazo so meth in Echima Buin Jamapo. That's how Abnazoi a soldier and Matelu may have who the mammy said. No, we know. And I never need a check up your near. Yambio Biamino. Sir, but Tama Udo Yare Chima. But he can Ubaza, a new low, Godarabu, sir. Oh, Jabari. Bowing, Jabari. Okay, and I'm going to do a Abanazo, Abanazo, go yawde, being bowing jade. Abanazo yawde, being bowing jade. Adi, Abanazo yaw be bowing jade, Lu, a day you lie in. San Windare, a chima, San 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 Lu, Piama, and I'll a soda to a Ninome. Oh, woo, Abanapi being bowing jade. I don't mean to win Zalu mea, San being bowing my piame. Tilo nearly made, no hope, you know, Rajamlo. Apenazo, a so night lo tail like their car, Jaro. At the night jama so in, Emma Puin jam. The night jama so in, Owen jam. No, you know, Raja, Apenazo, a so night to our tear, Jim Pibade, Daga, General Pabione, Ansuro, wins are a chainima, the mapa wins are a chainima, no hope, you know, at all. Santa Mapa wins are a chainima. The mapa Zanzo, Pozori. Song jama jam and look on it. Now to get number two gochila. No, at all. Messay a charmadry, pose him a pie. Okay. Messay a charmadry, pose him a pie to raga. To what? To get jarro, perica, ubaza, a new low, got the rabu, met being popo, dilu domini, hope you know. At all. To get luda, abanazo, a song I lo, mapa usuluji, perica, ubaza. A new low, Godarubu, met Yado, whoever may yaro, but we jaw jarome. No, we know. And Abana yawi, we jarome, and my jaro, oh, Tilo Pietwame, no daja, Abanazoi, a so nice with a catero, maybe Abanazo, I'm a song de woo, poor lauma, poor, Tilo lavida chinjama, but we jama. Get out of me below, men on my poor jarred up to your No, we know. Ero Dima General Tesia Melulu Materora, General Patampa Lidoma, Piashin Guromia the Anandra Pisima Kotabida. No Mego Pelata, Anandra Pisi na Piseo, Medi Pogo, no, Medi, Mebida and a Pogo, Anandrado, she now kinder Lugorali. On Rashi and the Chizu Bure and Nauko. Ero Mego Pelata, Anandra Pisi na Piseo. Mepi Libi, Pilaidane, Anandrata Dina Pogo dan Chizu Bure. Hobida, not a doubt, General. A message a charmema, Sodorunga, Apenazo, a so nilo, Yiroma, maybe Mesone, yes, I'll be a whole hearted, maybe Pokiare, Po, Po, Biroma, Bowin Lujari, me. Not Dilu Biora Pipare, Tama Mabu, you know, Yareno, at all, Po, a Yurogo, Damichi, a Jungare, Apenazo, a so nice with a Sakahu, Pa, out here about it. Yameno, dinner, then, or Mammy Siro Saria. อ่ะบี้ได้เฉยมานอกทุกข์จิบาปาได้เลยอัปปนาอโซยอสงบวินจจินติผิดอีสุดาอัปปนาอโซยอสงไหนนอกมาบวินจจินติผิดอีโหลบ่จ้องสู่อ่ะล่ะเลยหอบเนาะอัปปนาอโซยอสงไหนบวินจจินติผิดอีบ่จ้องสู่อ่ะเนาะเออตะอู้หลอกปูซอบาล่ะ
တဲ့ဦးလာဟုတ်ကဲ့ဆရာပူတော်ပါအော်ဦးသိမ့်ဝင်လားဦးသိမ့်ဝင်ပူတော်ပါဟုတ်ကဲ့အပနာဇောဤအဆုံး၌ဘဝင်ကြခြင်းသည်ဖြစ်၏ဟုဆိုရခြင်းအကြောင်းမဟာဝိဟာရဝါတိကိုင်းမှတပါရေတဝနဝါတိကိုင်းအဘယဂိရိဝါတိကိုင်းသားတို့သည်လောကီအပနာဇံဇောနောက်၌ဇောခုနှစ်ကြိမ်ပြည့်ရန်အတွက်နှစ်ကြိမ်သုံးကြိမ်သောကာမဝဆရဇောတို့သည်ဖြစ်၏ဟုသောယူဆကိုတားမြစ်ရန်အပနာဇောဤအဆုံး၌ဝင်ကြခြင်းဖြစ်၏ဟုမိတ်ဆိုခြင်းဖြစ်ပါသည်သာဓုပါအဲ့တော့ကျွန်တော်တို့အဲ့ဒါဘာကိုပြောတာလဲဆိုတော့နော်ကျွန်တော်တို့မဟာဝိဟာရဝါတိခိုင်းဆိုတာကကျွန်တော်တို့ထေရဝါဒခိုင်းပါနော်မဟာဝိဟာရဝါတိဒါကထေရဝါဒခိုင်းဇေတဝနဝါတိတို့အဘယဂိရိဝါတိတို့ဆိုတာကတခြားခိုင်းနေဟုတ်ပြီနော်အာဓမခိုင်းနေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တီဟိုမှာဒီခိုင်းနေเนาะအဲမဟာဝိဟာရဆိုတဲ့ဝါဒီဆိုတဲ့ကျွန်တော်တို့ထေရဝါဒခိုင်းရှိသလိုအပြိုင်တခြားခိုင်းနေလည်းရှိပါတယ်เนาะအဲ့တော့အဲ့တခြားခိုင်းနေကဘာကိုယူတယ်လဲဆိုတော့တဲ့ဇောဟာခုနှစ်ကြိမ်ရှိတယ်เนาะပြီเนาะဇောဟာခုနှစ်ကြိမ်ရှိတယ်တဲ့ဒါဆိုရင်အခုကျွန်တော်တို့ကမက်ဝီတီမှာကြည့်လိုက်เนาะဒီမှာမက်ဝီတီအဲဒီမှာเนาะမက်ဝီတီဇောဆိုတာခုနှစ်ကြိမ်ရှိရမယ်ခုနှစ်ကြိမ်ရှိမယ်အတွက်ကြောင့်မလို့အခုဒီမှာကျွန်တော်တို့ဇောဝီထီကြည်လိုက်လို့ရှိရင်မနောဒွါရဝေဇံပြီးတော့ဒီမှာဇောခုနှစ်ကြိမ်နော်ပရိကံဥပဇာအနုလုံဂောတရပုဇံ၅ကြိမ်ပဲရှိသေးတယ်၅ကြိမ်ပဲရှိသေးတယ်အတွက်ကြောင့်မလို့ဟောဒီနေရာမှာခုနှစ်ကြိမ်ပြည့်ဖို့အတွက်ကျွန်တော်တို့ကဘာလာရမလဲဆိုလို့ရှိရင်တဲ့နော်ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ကာမဇောဖြစ်မယ်နော်ကာမဇောဆိုတာအာကျွန်တော်တို့မဟာကုသိုလ်ပေါ့နော်ကာမဇောမဟာကုနော်ဟောတကြိမ်ပြီးလို့ရှိရင်နောက်တစ်ခါမဟာကုအဲတကယ်လို့ဒီယဟန္တာတွေအားထုတ်မဟာကရီပေါ့နော်မဟာကုကုကရီတန်းရေးလိုက်ပါမယ်နော်မဟာကုကရီဒီလိုတယ်နော်အဲ့တော့ကျွန်တော်ကနော်အဲ့တော့မဟာကုကရီဒီမှာလည်းအလိုပဲဗောမဟာကုကရိဘာသူကဇံကြပြီးခုနှစ်ကြိမ်မပြည့်သေးဘူးဒါကြောင့်ခုနှစ်ကြိမ်ပြည့်အောင်လို့အဲဒီပုဂ္ဂိုလ်နော်ပုဂ္ဂိုလ်ပေါ်မှာမူတည်ရေမဟာကုသို့သုံးဖို့မဟာကရိယာနော်အဲ့တော့ကာမဝဆရဇောတွေဖြစ်တယ်ဆိုတော့မှာနော်အဲ့တော့ဒီမှာဆိုရင်နှစ်ကြိမ်ဒီအောက်မှာဆိုလို့ရှိရင် तू ကဇံက၄မှာပဲရှိသေးရဲ့ဒါဆို तू သုံးကြိမ်ကြအောင်မယ်နော်သူကအဲ့တော့ပြန်ပြောမယ်နော်အဲ့တော့မဟာဝိဟာရကကျွန်တော်တို့မဟာဝိဟာရဝါတိဆိုတာကကျွန်တော်ထေရဝါဒဂိုင်းเนาะကျန်တဲ့ဇေတဝနဝါတိတို့အဘယဂိရိဝါတိတို့အဘယဂိရိဝါတိတို့ဆိုတာကကျွန်တော်တို့ကဟိုအပြိုင်တခြားခိုင်းနေเนาะဟုတ်ပြီเนาะအဲ့တော့ရောဂီအပနာဇံဇောရဲ့နောက်မှာတဲ့เนาะရောဂီအပနာဒီဟာကိုပြောနေတာเนาะဇံဇောရဲ့နောက်မှာတဲ့ခုနှစ်ကြိမ်ပြည့်ဖို့အတွက်တဲ့နှစ်ကြိမ်သုံးကြိမ်သောကာမဝဆရဇောတို့သည်ဖြစ်ဤဟုသောအယူကိုတားမြစ်ရန်အဲ့တော့ तू ကအပနာဇောအဆုံး၌ဘဝင်ကြတယ်လို့ပြောတာအခုဒီမှာအပနာဇောဒီဇံမှာဆုံးပြီဆိုဘဝင်ကြမယ်နော်ဟုတ်ပြီနော်အဲ့တော့မဟာကုကရီတို့ကျွန်တော်တို့မလာတော့ဘူးကာမဇောမလာဘူးအပနာဇောဆုံးရင်ဘဝင်ကြကိုကြမယ်နော်ဒါကြောင့်မလို့အနောက်မှာဘဝင်ကြခြင်းဒီဖြစ်ဤလို့ကျွန်တော်တို့မိတ်ဆိုတာဖြစ်ပါတယ်ရမယ်နော်ဒီမှာမိတ်ရှင်များအဲ့တော့ကျွန်တော်တို့ကအဲ့ဒီရောက်သွားပြီပြီးလို့ရှိရင်ဆက်ကြည့်ရင်ကာမဝဆရဇောနောက်အပနာဇောကြပုံအဖွင့်အဲ့တော့အခုကျွန်တော်တို့ကအပနာဇောဒီဝါရသွားနေရလေအပနာဇောဝါရသွားနေခါကျတော့ဒီအပနာဇောဒီအခုရှေ့မှာကျွန်တော်တို့ကပြောခဲ့ပြီเนาะပြောခဲ့ပြီအဲ့တော့အပနာဇောမှာကျွန်တော်တို့ကပရိကံဥပဇာအနုလုံဂောတရပုဇံဒီလိုလာခဲ့တယ်เนาะအဲ့တော့ဒါကိုပြန်အသေးစိတ်ထပ်သွားမှာအဲ့တော့ကာမဝဆရဇောရဲ့နောက်မှာအပနာဇောကြပေါ့အဲ့တော့ဒီကာမဝဆရဇောနဲ့ဒီအပနာဇောတွေเนาะအဲ့တော့ကျွန်တော်တို့ဝေဒနာနဲ့ခွဲပုံဆိုပြီးတော့မှကျွန်တော်စာသားအရဟိုမှာဖြစ်ပါအောင်เนาะကျွန်တော်ဒီမှာဇေယားနဲ့ပဲဓမ္မမိတ်ဆွေတို့ထုတ်ပေးထားတာပါအဲ့တော့ဇေယားကိုနားလည်အောင်ကြည်ထားလိုက်လို့ရှိရင်မေးတော့မမေးဘူးပါအောင်เนาะဒီနေရာမှာအဲ့တော့ကျွန်တော်တို့ဝေဒနာနဲ့ခွဲပုံเนาะအဲ့တော့ကာမဝဆရဇောဒါကိုဓမ္မမိတ်ဆွေတို့ဟိုဟာနဲ့ပြပါရမယ်ထင်တယ်။နော်အခုဒီမှာကြည့်လိုက်ပါ။နော်ဒီမှာကြည့်လိုက်။ဒီမှာကြည့်လိုက်ဒါဇံ
Sandy, General Bale, Abanazo. No, no, Team Shima, Bale Solution, Dima, Perigan with a Nulo, Goderu, Tadi, Bale Solution, Kamazo. Oh, no, Tajamlu, Kamazo, Noma, Kamazo, Noma, Abanazo, Chapo, Ure, Tashimbia. Oh, no, Kamazo, Noma, Abanazo, Chapo. Hello, Kamazo, Noma, Abanazo, Chave, Solution. ဥလောက်ပူဇော်ပြီးပါနော်တခုလောက်ပူဇော်ပြီးပါအများကြီးပါဓမ္မမေရှင်ပူဇော်ပါမေရှင်ဟုတ်ကဲ့ရှောင်းရောဥပ္ပါစာရတမာတိဇောကာမဇောဒီဥပ္ပခါဖြစ်နေအချမ်းမြင့်လိုက်ဖြစ်တော့အပ္ပနာဇောဒီလေတောမနတချေထို့အတူဥပ္ပါစာရတမာတိဇောကာမဇောဒီဥပ္ပခါဖြစ်နေအချမ်းမြင့်လိုက်ဖြစ်တော့အပ္ပနာဇောဒီလေဥပ္ပခါတာလင်ဖြစ်အဘေကြောင့်ဆိုတော့ကွဲပြားသောဝေဒနာရှိသောဇောတို့ဒီအချင်းချင်းအတိဝနာပစ
ော့ဓမ္မမိတ်ဆွေဥပစာရတမာရီဇောဆိုတာဘာလဲလို့မေးလိုက်တာဒီမှာကျွန်တော်တို့ကရှင်းပြထားတာမရှိပါဘူးဟုတ်ပြီနော်အဲ့တော့ဥပစာရတမာရီဇောလို့ပြောနေတာဘာလဲလို့ပြောလိုက်တာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအဲ့ဒါလေးကိုရေးထားပါနော်အောက်ကလေးမှာရေးထားပါ2015မှာမေးခဲ့ဘူးလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဟာစာအုပ်ထဲမှာမူရင်းစာအုပ်မှာပါတဲ့အတိုင်းပဲဖော်ပြထားပါတယ်။ဟုတ်ပြီနော်။နောက်ထပ်ကြံတဲ့ဒီအကြောင်းအရာလေးတော့ဓမ္မမိတ်ဆွေတို့တတ်တတ်ရေးမှတ်ရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီလိုတတ်တတ်ရေးမှတ်ရတဲ့အကြောင်းအရာတွေဒီမေးခဲ့ပါတယ်။နော်အဲ့တော့တကယ်လို့ထည့်ရိုက်ထားရင်ဓမ္မမိတ်ဆွေတို့မဖြစ်မနေစာချက်ရမှာများသွားမှာသလို။ဒါကြောင့်မလို့မူရင်းရှိတဲ့စာသားလောက်ပဲဖော်ပြထားပါတယ်။2015ကျွန်တော်ဖတ်ပြမယ်နော်။2015ဟုတ်ပြီအောက်ပါတို့သဘောအဓိပ္ပာယ်ကိုဖြည့်ဆို့ခဲ့ပါတဲ့ဥပစာရတမာတိဇောဆိုရောနော်ဥပစာရတမာတိဇောတော့ဘာလဲလို့ဖြည့်ခိုင်းလိုက်တာလေမမေစင်မအဲ့တော့အဲ့ဒါအောက်မှာရေးထားပါနော်ဥပစာရတမာတိဇောတော့ကျွန်တော်တို့ကနံပါတ်1နော်ဥပစာရဆိုတဲ့အတွက်ကြောင့်ဥပစာရတော့ဘာကြောင့်ဥပစာရခေါ်တာတော့နော်ဟုတ်ပြီနော်အဲ့တော့နံပါတ်1အပနာဇောဤအနီး၌ဖြစ်သောကြောင့်เนาะဥပစာရเนาะအဲ့တော့အပနာဇောဤအနီး၌ဖြစ်သောကြောင့်ဥပစာရမိပါသည်ရမယ်เนาะဥပစာရအပနာဇောဤအနီး၌ဖြစ်သောကြောင့်အပနာဇောဤအနီး၌ဖြစ်သောကြောင့်ကျွန်တော်လည်းဒီရရိုက်ပေးမယ်ဓမ္မမရှင်။အပ္ပနာဇောဤအနီး၌ဖြစ်သော ဖြစ်သောကြောင့်ဥပစာရတို့ကြောင့်ဥပစာရအဲ့ဒီဟုတ်ပြီနော်နောက်တစ်ခါကျတော့နောက်တစ်ချက်ကပါလဲတမာတိအာကောင်းခြင်းကြောင့်ဒီလိုရေးဒီလိုရေးနော်အပ္ပနာဇောဤအနီး၌ဖြစ်သောကြောင့်၎င်းနော်အပ္ပနာဇောဤအနီး၌ဖြစ်သောကြောင့်၎င်းတမာတိအာကောင်းခြင်းကြောင့်၎င်းဥပစာရတမာတိဇောမိပါသည်အာမေနောမမေစိမ
အပနာဇောဤအနည်း၌ဖြစ်သောကြောင့်၎င်းတမာတိအာကောင်းခြင်းကြောင့်၎င်းဥပစာရတမာတိဆုံးမိပါသည်ရမယ်နော်အဲ့တော့အဲ့ဒါ2015မှာမေးဘူးပါတယ်နောက်ပြီးတော့အဲ့တော့ဆက်ကြည့်မယ်နော်အဲ့တော့ဥပစာရတမာတိဆိုတဲ့တောမနတဖြစ်လို့ရှိရင်အခြားမဲ့သူ့ရဲ့နောက်မှာဖြစ်တဲ့အပနာဇောဒီလေတောမနတဖြစ်တယ်ထို့တူတဲ့ဥပစာရတမာတိဇောကာမဇောဒီဥပက္ခဖြစ်လျင်တဲ့အခြားမဲ့၌ဖြစ်သောအပ္ပနာသောတိလေဥပ္ပခာသာလင်ဖြစ်တယ်။ဘာကြောင့်လဲနော်အဘဲကြောင့်ဆိုတော့တဲ့၊ကွဲပြားတဲ့ဝေဒနာရှိသောဇောတို့ဟာအချင်းချင်းအာတိဝနာပစ္စည်းမတတ်နိုင်ဘူး။ဟုတ်ပြီနော်။ကွဲပြားတဲ့ဝေဒနာမတူရင်အာတိဝနာပစ္စည်းမတတ်ဘူး။ဇောတဇောအတွင်းမှာသူဟာဝေဒနာတူရမယ်။ဟုတ်ပြီနော်။ဇောတစ်ခုဖြစ်လာပြီသူဝေဒနာတူရမယ်။ဒါကြောင့်ရှေ့မှာသောမနတဆိုရင်ဇန်ဇောတိသောမနတနော်ရှေ့မှာဥပ္ပခဇံသောတိဥပ္ပခရမယ်နော်ကဲဒါဆိုရင်ဓမ္မမိတ်ဆွေရိုးရိုးလေးစဉ်းစားကြည့်ပထမဇံရဲ့ဥပ္ပစာရတမာတိဇောတိနော်ဟုတ်ပြီနော်ပထမဇံရဲ့ဥပ္ပစာရတမာတိဇောတိသောမနတလားဥပ္ပခလားသောမနတလားအဲတော့သောမနတအတူပါဟုတ်ကဲ့ပါဒေါ်မင်းွဲဒေါ်မင်းမထိုင်နော်အဲ့တော့သောမနတဘောဘာဖြစ်လို့လဲအခုပြောနေလေ तू ကသောမနတဝေဒနာမှတဲ့ဇောတစ်ခုတွင်းမှာသောမနတဝေဒနာချင်းတူရမယ်ဆိုတော့ဒါဆိုပထမဇန်ဒီသောမနတဖြစ်နေပြီလေဟုတ်ပြီနော်ပထမဇန်သောမနတဆိုလို့ရှိရင်ရှေ့မှာရှိတဲ့နော်ပရိကံဥပဒါနုလို့ဂေါတရဘူဒီလေသောမနတဖြစ်ရမှာပေါ့ဟုတ်ပြီနော်ဒါဆိုသောမနတဆိုရင်ဘာစိတ်ဖြစ်မလဲမဟာကုသိုလ်သောမနတမဟာကုသိုလ်ညာနာတံပြုတ်စိတ်2ပါးတို့မဟုတ်လို့ရှိရင်သောမနတတဟကိုဗာလဲမဟာကရိယာစိတ်2ပါးဖြစ်မှာပေါ့နော်မဟာကရိယာညာနာတံပြုတ်စိတ်2ပါးဖြစ်မှာပေါ့ရမယ်နော်အဲ့တော့အဲ့ဒါဘေးမှာမှတ်ခဲ့ပါ2010 2016ဟာကျွန်တော်တို့နှစ်နှစ်မေးကူးပါတယ်2010နထောက်တစေသောမနတဥပစာရတမာတိဇောရဲ့တမာတိဇောရဲ့နောက်မှာတဲ့သောမနတအပ္ပနာဇောတာကြာရခြင်းအကြောင်းအဲ့တော့ရှေ့မှာတဲ့သောမနတဥပစာရတမာတိဇောဖြစ်ပြီးတဲ့သူ့ရဲ့နောက်မှာတဲ့သောမနတအပ္ပနာဇောပဲဘာဖြစ်လို့ကြာရတာလဲတော့အဲ့တော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်အဘဲကြောင့်ဆိုတော့ကွဲပြားသောဝေဒနာရှိတဲ့ဇောတွေဟာအချင်းချင်းအာတိဝနာပစ္စည်းမတတ်နိုင်သောကြောင့်ဟုတ်ပြီနော်ကွဲပြားသောဝေဒနာရှိတဲ့ဇောတွေဟာအချင်းချင်းအာတိဝနာပစ္စည်းမတတ်နိုင်သောကြောင့်ဒီစာအုပ်တွေတစ်ပိုက်လုံးဖြည့်လဲရတယ်နော်ဥပ္ပစာရတမာတိဇောဟာသောမနတဖြစ်ရင်အခြားမဲ့သောအပ္ပနာဇောဒီလည်းသောမနတဖြစ်ပါတယ်နော်အဖဲကြောင့်ဆိုသောဆိုပြောပါအဲ့တိုင်းဖြည့်ပေးလိုက်ရမယ်နော်ကဲနောက်တစ်ခုဆက်ကြည့်မယ်အဲ့တော့အပေါ်ကဇာအကြည့်မယ်လေ။နော်။သောမနတတဟကုတ်ရဲ့ကျွန်တော်တို့ကလည်းဆိုတော့ဇာမှာကြည့်လိုက်။သောမနတတဟကုတ်ညာနာတံပယုတ်ကုသိုလ်ကရိယာနှစ်ခုလုံးတော့ကုသိုလ်ကရိယာဇော၄ပါးရဲ့နောက်မှာအဲ့တော့သောမနတရဲ့နောက်မှာဆိုရင်ဓမ္မမိတ်ဆွေများသောမနတပဲဖြစ်ရမှာပေါ့။ဟုတ်တယ်နော်။အဲ့တော့သောမနတတဟကုတ်ညာနာတံပယုတ်ကုသိုလ်ကရိယာဇော၄ပါးရဲ့နောက်မှာဒါဆိုလို့ရှိရင်ကုသိုလ်ကရိယာနှစ်ခုလုံးကိုပေါင်းဖော်ပြထားတာမလို့ဒီဘက်မှာရှိတဲ့အပ္ပနာဇောတိလည်းကုသိုလ်ကရိယာအကုန်ဖြစ်ရမယ်။ရမယ်နော်ဓမ္မမိတ်ဆွေမကုသိုလ်ကရိယာဖြစ်ရမယ်။ပြီးတော့ဝေဒနာနဲ့ခွဲပြီဆိုလို့ရှိရင်မက်ဆိတ်မှာကျွန်တော်တို့ကဘာဖြစ်လဲဆိုတော့အကျယ်နဲ့မက်ဖို့မှာအကျယ်နဲ့တွေ့ရမယ်။ဘာကြောင့်လဲဆိုရင်ဝေဒနာတွေမတူတော့လို့ဟုတ်ပြီနော်။အဲကြောင့်မက်ဖို့အကျယ်နဲ့တွေ့ရပါမယ်။အဲ့တော့ဓမ္မမိတ်ဆွေများအဲ့ဒါကိုမကြည့်ခင်ဒီပုံလေးအရင်ကြည့်ရင်ကောင်းမှထင်တယ်နော်။ဒါလေးကြည့်ရင်เนาะကာမဇောနောက်အပ္ပနာဇောအဲ့တော့ဒီပုံလေးကျွန်တော်ပြန်လဲတင်ပေးမယ်เนาะမမေရှင်များအတိခဆိုတာယဟန္တာပုဂ္ဂိုလ်တွေเนาะတိခဆိုတာကျင့်စေအတိခဆိုတာကျွန်တော်တို့ကကျင့်စရာမလိုတော့ကျင့်ပြီးเนาะကျင့်ပြီးပုဂ္ဂိုလ်များအဲ့တော့အဲ့ဒါဆိုရင်ကျွန်တော်တို့ဖြိုးဟာဘယ်လောက်ရှိလဲဓမ္မမေရှင်ဖြိုးအကျယ်20ပါအဲ7အဲဟုတ်ကဲ့ပါတော့မင်းမထိုက်ဟုတ်ပြီနော်အကျယ်ဘယ်လောက်လဲ
အကျင့်20ကိုအကျင့်20အကျင့်20ဆိုလို့ရှိရင်ညီမမိတ်ဆွေတို့ကိုအကျင့်20မှာကျွန်တော်တို့ကနော်အရဟတဖို့ဆိုယဟန္တာဒီမှာဖြစ်တာလေဟုတ်ပြီနော်အဲ့တော့ဖို့အကျင့်ဒီပုံမှာကြည့်လိုက်ဒီပုံညီမမိတ်ဆွေတို့အရင်တင်တော့ကြည့်ခဲ့ဘူးလားမသိဘူးကြည့်ခဲ့ဘူးလားဆရာတန်းကိုညပါမလို့ရတယ်ဆရာဘာဘုံဘာဘုံဘောဆရာခရီးမရှိရတယ်ဟုတ်ကဲ့ခဏလေးနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြန် share ပေးပါမယ်ကျွန်တော် share ထားတယ်မှတ်လို့သင်နေဟုတ်ပြီနော်ခဏပို့ပေးမယ်မမေရှင်မဒီပုံတင်ခဲ့ဘူးလားမသိဘူးစိတ်ဆရာလေတင်ဘူးပါလေတချို့တွေတင်ခဲ့ဘူးလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်ရင်အထက်ကိုမကြည့်တော့ဘူးဒီအထက်ဒီကာမဝဆရစိတ်တွေနော်ဒီဘက်ပိုင်းဒီကာမဝဆရစိတ်တွေအဲ့တော့ဒီကာမဝဆရစိတ်ဘက်မှာကျွန်တော်တို့ကဘာပဲကြည့်တော့မှာလဲဆိုတော့ကာမဆိုဒီဟိုပါလေညာနာတံပြုတ်ရှိခုပဲကြည့်တော့မှာဒါကြောင့်ဒီဘက်ကိုမကြည့်နဲ့ဒီမှာကြည့်မယ်เนาะဒါအပ္ပနာဇောတိဒါကာမဇောရဲ့နောက်မှာအပ္ပနာဇောတိဒါအကုန်ပဲဟုတ်ပြီเนาะအကုန်ပဲအဲ့တော့ဒီမှာကျွန်တော်တို့ကဟောဒီကိုအရင်ကြည့်လိုက်အတ္တခယဟန္တာနဲ့เนาะကျန်တဲ့ပုဂ္ဂိုလ်2မျိုးခွဲထားတယ်ဟုတ်ပြီเนาะယဟန္တာနဲ့ကျန်တဲ့ပုဂ္ဂိုလ်2မျိုးခွဲထားတယ်အဲ့တော့ယဟန္တာကြည့်အောင်ဟုတ်ယဟန္တာကြည့်မယ်ယဟန္တာဆိုရင်ဒီမှာရဟတ်တဖို့ဓမ္မမိတ်ဆွေများတွေ့မလားရဟတ်တဖို့တွေ့လားတွေ့ပါပြီတွေ့ပါတယ်တွေ့မယ်เนาะအဲ့တော့ရဟတ်တဖို့မှာဝေဒနာကြည့်လိုက်ဘာလဲဆိုလို့ချင်းရဟတ်တဖို့ဒီကျွန်တော်တို့ကသောမနတ၄ပါးဥပေက္ခ၃ပါးရမယ်เนาะအဲ့ဒါကြောင့်ရှေ့ပုံမှာကြည့်လိုက်ဖို့ယဟန္တာအတွက်မှာသောမနတ၄ပါးဥပေက္ခ၃ပါးရမယ်နော်အခါနောက်ကြံတဲ့ဒီပါတိခဒီမှာနော်တိခဖို့ဒါဒီတိခဖို့ဒီမှာဒါကြတော့ပါလေဆိုလို့ဒီသောမနတာဘယ်နှပါလဲ12ပါ12ပါပုံကြောက်တော့ရေ5 6ဟုတ်ပြီ12ပါဥပေက္ခဘယ်လောက်လဲ3ပါ3ပါပါဟုတ်ကဲ့ပါဥပေက္ခ3ပါ12ပါ3ပါဟောဒီမှာနော်12ပါ3ပါရမလားဒီမှာ12ပါ3ပါရပြီနော်အဲ့တော့ဒါဒီဖို့ခွဲပြီးသွားပြီနော်ပို့ခွဲပြီးသွားပြီဝေဒနာနဲ့ခွဲပြီးသွားပြီအဲ့ဒါဆိုရင်ကျွန်တော်ကမက်ကိုကြည့်မယ်မက်ကိုကြည့်မယ်ဆိုတော့ယဟန္တာမှာမက်ဖြစ်စရာမရှိတော့ဘူးဒါကြောင့်မလို့ယဟန္တာမက်မှာဒီမှာကျွန်တော်တို့ဘာမှပြမထားဘူးနော်ဒီဘက်မှာမရှိဘူးဒါဆိုလို့ရှိရင်ဟိုဘက်ထဲမှာပဲရှိမယ်တိခအဲ့တော့ကျွန်တော်တို့ကမက်ဘယ်လောက်လဲ20ပါဟုတ်ပြီမက်အကျယ်20ဒါဆိုမက်အကျယ်20ဒီမမေစီမားဒီမှာမက်အကျယ်20ဒီမှာမဲအကျင့်20မှာသောမနတာဘယ်လောက်ဝိခါဘယ်လောက်လဲသောမနတာ16ဝိခါလေးသောမနတာ16ဝိခါလေးဟုတ်ပြီဒီမှာသောမနတာ16ဝိခါလေးကဲဖိုးရပြီမဲရပြီအရူပလဲဒီမှာအရူပတော့ဒီမှာဟောနော်အရူပဒီမှာအဲ့တော့ဒီမှာကရိယာဒီယဟန္တာမှာဖြစ်တာဟုတ်ပြီနော်ဒါဆိုရင်အရူပမှာကျွန်တော်ကသောမနတာရှိလားမရှိပါဘူးမရှိပါဘူးမရှိဘူးเนาะဥပ္ပခာအဲ့ဒါဆိုရင်ယဟန္တာမှာဥပ္ပခာ၄ဒီမှာကျွန်တော်တို့ယဟန္တာမဟုတ်တဲ့အတ္တခမှာဥပ္ပခာ၄ဟုတ်ပြီเนาะဒါကြောင့်ဒီဘက်မှာကြည်လိုက်အရူပယဟန္တာမှာဥပ္ပခာ၄เนาะအရူပမလို့တိခမှာဥပ္ပခာ၄နောက်တစ်ခါရူပဆိုရင်ဒီဘက်မှာဒီမှာဟုတ်ပြီနော်ရူပဒီမှာဒါဆိုကရိယာဒီယဟန္တာအတွက်နော်ယဟန္တာအတွက်ဒါဆိုရင်သောမနတာဘယ်လောက်လဲ၄ပါ၄ပါ၄သောမနတာ၄ဥပ္ပခာ၄ပါ၄ပါ၄ရမယ်နော်ကဲဒါဆိုရင်ကျွန်တော်တို့ကြံတဲ့ပုဂ္ဂိုလ်ဟိုအတွက်ကရောဒီမှာသောမနတာ၄ပါ၄ဥပ္ပခာ
ဟုတ်ပါပြီကဲဒါဆိုဒီမှာကြည့်လိုက်ရူပเนาะယဟန္တာမှာလဲ၄တိတိခမှာလဲ၄တိဒါဒီအပ္ပနာဇောတွေလीဟုတ်ပြီเนาะအဲ့တော့ဒါဆိုရင်ကျွန်တော်တို့ကကာမဇောတိသောမနတဖြစ်ခဲ့ရင်တဲ့ဟုတ်ပြီเนาะကာမဇောတိသောမနတဖြစ်ခဲ့ရင်ဒီမှာကာမဇောသောမနတသောမနတကာမဇောသောမနတဆိုတော့ကာမဇောသောမနတဆိုရင်ကျွန်တော်တို့ဘယ်လောက်ဖြစ်မလဲပုထုဇဉ်မှာအဲတိခမှာသောမနတ၄ပါ၄အဲဟိုပါပေါ့လေးပါတယ်နှစ်ပါနော်သောမနတနှစ်ပါယဟန္တာမှာနှစ်ပါရမယ်နော်အဲ့ဒါဆိုရင်အားလုံးပေါင်းသောမနတ၄ပါရှိတယ်နော်သောမနတသည်ကုသိုလ်ကရိယာနော်ကာမဇောမဟာကုသိုလ်ကရိယာနော်လိုလိုပြောရင်မဟာကုသိုလ်ကရိယာအဲ့တော့၄ပါအဲ့တော့မဟာကုသိုလ်ကရိယာ၄ပါသည်သောမနတဖြစ်တယ်နော်ယဟန္တာနဲ့ဒီကျွန်တော်တို့ကျင့်စေပုံကိုယ်တွေအကုန်လုံးအတွက်ကိုပေါင်းခြုံဖော်ပြထားတာမလို့ဟိုက်ထဲမှာသောမနတတွေအကုန်ပေါင်းလိုက်ဟုတ်ပေါ့ဟုတ်ပြီနော်ဒီမှာကာမဇောသောမနတသောမနတဆိုတာဘာတွေလဲဆိုကုကရိနော်ကုကရိဟောကုရောကရိရောရှိထားတဲ့အတွက်ကြောင့်ကုကရိ၄ပါဆိုရင်အနောက်မှာကျွန်တော်ကသောမနတဇောတွေပဲတွေ့ရမှာပုံထဲမှာတွေ့ကြည့်ပါဘယ်လောက်ရှိမလဲဒီမှာ၄ဒီမှာတက်ပါအောင်၄ရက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 ်ပါဒီမှာ16ရက်၄ရက်20 20 28 22ရက်ဘယ်လောက်ဖြစ်မလဲ40အဲဓမ္မမိတ်ဆွေတို့ဒီမှာလွယ်လွယ်ရည်အောင်ဒီမှာ၄မလားဒီမှာလေးတော့ရှင်းမနေဘူးလားရှင်းရစက်နဲ့ပေါင်းတော့မဆယ်ဘူးဟုတ်ပြီနော်20 16နဲ့လေးပေါင်းတော့20 20 20ဟုတ်ပြီနော်40 40ဆိုရင်ဓမ္မမိတ်ဆွေတို့ဇာတ်ထဲမှာကြည့်လိုက်ပြီသောမနတတဟကိုညာနာတံပယကုကရိဇော၄ပါးရဲ့နောက်မှာနော်အဲ့တော့မဟေကုသောမနတတဟကိုဇော၈ပါးဟုတ်ပြီနော်မက်ဖို့သောမနတတဟကုဇော32ပါပေါင်း40ကြားမယ်နော်ပေါင်း40ဆိုတာအခုဒီပုံမှာဒီပုံကိုကျွန်တော် Viber မှာတင်ပေးမယ်နော်ပါမရှင်သားအဲ့တော့ဒါဆိုရင်ကာမဇောသောမနတကုကရိ၄ရအနောက်မှာ40ထွက်မယ်ကဲပြီးလို့ရှိရင်နောက်တစ်ခုကာမဇောဥပိ္ခာကာမဇောဥပိ္ခာကဲဥပိ္ပခာကုကရိရဲ့နောက်မှာဆိုဥပိ္ပခာတွေလိုက်တွေ့လေ16ဒီမှာဥပိ္ပခာဘယ်လောက်ရှိလဲဒီမှာမေးစင်ပါ16 6ပါ6ပါဟုတ်ကဲ့ပါပြည့်ပြီ6ပါ3ပါ4ပါ5ပါ6ပါဒီမှာ6ပါ3ပါ6ပါဟုတ်ကဲ့ဒေနလီ8 43 12ဒီဘက်မှာ12ရမယ်เนาะဒီဘက်မှာ12ဒီဘက်မှာက6ဆိုတော့အားလုံးပေါင်းဘယ်လောက်လဲ18ပါ18ပါ5ပါ18ပါဓမ္မမိတ်ဆွေဇာတ်ထဲမှာကြည့်လိုက်ဟုတ်เนาะဥပ္ပခာတဟကုညာနာတံပြုကုကရိဇော၄ပါးရဲ့နောက်မှာမဟကုဥပ္ပခာတဟကုဇော10ပါးမေဖို့ဥပ္ပခာတဟကုဇော10ပါးပေါင်း18ပါအဲ့တော့ဓမ္မမိတ်ဆွေတို့ဒီဟာကိုကျွန်တော်Viber မှာတင်ထားပေးပါမယ်။ဟုတ်ပြီနော်ဒီဇာတ်ပုံစံလေးကို Viber မှာတင်ထားပါမယ်။အဲ့တော့ဒီဇာတ်ပုံစံကိုကြည့်၍ကျွန်တော်တို့တွေ့ရမှာကအဲ့ဒီမှာပေးထားမယ်နော်။ပေးထားမယ်ကိုယ့်ဘာနေကိုလည်းပြန်တွေ့ကြည့်ရမယ်။အဲကျွန်တော်တို့ကကာမဇောသောမနတကုကရိနောက်ဘယ်လောက်ရှိမလဲဆိုရင်ဓမ္မမိတ်ဆွေတို့ကြိုရေးထားမယ်။ရမယ်နော်။ဟိုမှာကျွန်တော်တခါတည်းတင်ပေးထားမယ်နော်။တွေ့ရမှာဒီပါတင်ပေးထားမယ်။အဲ့လိုပေါ့နော်အခုလိုကာမဇောဥပိ္ပခာတဟကိုကုကရိ၄ပါးရဲ့နောက်မှာဘာဒီရမလဲ။နောက်တစ်ခါကျတော့ကာမသောသောမနတတဟကို၄ပါးရဲ့နောက်မှာဘာဒီရမလဲ။
ဥက္ကရီ၄ပါးရဲ့နောက်မှာဘာရီရမလဲ။နောက်တစ်ခါကျတော့ကျွန်တော်တို့ကဒါဆိုထပ်ပြီးထပ်ခွဲမယ်။ကာမသောဥပေက္ခကုက္ကရီမဟုတ်ဘူး။ကာမသောဥပေက္ခကုဘယ်လောက်ရမလဲ။နောက်အတော့ကာမသောသောမနတကုဘယ်လောက်ရမလဲ။ပြီးတော့ကာမသောဥပေက္ခဂရိနော်ဂရိဘယ်လောက်ရမလဲ။အဲ့ဒါကြီးကျွန်တော်မေးထားမယ်နော်ဓမ္မမိတ်ဆွေများတွေ့ထားပါ။ဂရိနော်ဒါနောက်တစ်ခါကာမဇောသောမနတဂရိအဲ့လိုကြီးရေးထားပြီးမယ်ဓမ္မမိတ်ဆွေတို့သူ့အနောက်မှာဇောဘယ်လောက်ရလဲဆိုတွေ့မယ်နော်ရမယ်နော်ပြန်ပြောပြမယ်ဟောဒီပုံကိုကျွန်တော် Viber မှာတင်ထားပေးပါမယ်ဒီပုံ Viber မှာတင်ထားပေးမယ်အဲ့ဒါပြီးလို့ရှိရင်ဓမ္မမိတ်ဆွေများဒီပုံကိုကြည့်ပြီးတော့မှအခုအောက်ကနေပေးထားတဲ့မေးခွန်းလေးတွေကိုတွေ့ပေးထားမယ်နော်နောက်တစ်ပတ်ကျရင်အဲ့ဒါလေးအဖြေတွေ့ပြီးတော့မှကျွန်တော်တို့သင်ခန်းစာကိုဆက်သွားမှာဖြစ်ပါတယ်ရမယ်နော်အဲ့တော့ကျွန်တော်တို့ယနေ့သင်ခန်းစာဒီဒီမြနယ်ရနာမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့အနန္တောအနန္တ၅ပါးကိုရှင်းခိုးကြတော့ကြရအောင်။ဘုရားဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတ